နော်အာဒီနေ့ရတာစနေနေ့ဆိုတော့ပို့ပြီးမှလူရည်များတယ်မနက်ဖြန်ကသင်တန်းလည်းရှိတာဖြစ်တဲ့အတွက်โอเคပါအဲ့တော့ဒီနေ့ခမ်းမာမှာရှိရတယ်အာဆက်သမောမိသားစုရင်အားလုံးနဲ့ World on Project စီစဉ်မှာကြီးရှိတဲ့မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျားတို့ဒုတိယကျင်းထပ်မံပြီးတော့နှုတ်ခွန်းဆက်ပါတယ်ခင်ဗျာโอเคအာဒီနေ့အနေထားရပါတော့ဒါ trainee သင်ခွင့်ရလို့လည်းအရန်နမဝမ်းသာပါတယ်အရန်နမလည်းပျော်ရှင်တယ်ဘာကြောင့်လဲအာ trainee မသင်ရတာ2လကျော်3လလောက်စီပါတော့အာအရင်ဒီလာကုန်ရဲ့မှာတခါသင်ဦးတယ်အခုကဒါဒုတိယကျင်းထပ်မံပြီးတော့သင်ရမှာပေါ့နော်โอเคပါအဲ့တော့ဒါဒီနေ့ကျွန်တော်အာလာပြီးတော့သင်ပြပေးမယ့်ခေါင်းစဉ်ကဘာလဲဈေးကွက်ပလန်ရဲ့အာသာချက်ဟိုအရန်နမကောင်းတဲ့ခေါင်းစဉ်ဖြစ်တဲ့အာသင်ကြတဲ့ဒီနေ့အာဒီခေါင်းစဉ်ကိုကြည့်ခြင်းအဖြစ်ဈေးကွက်ပလန်ရဲ့အာသာချက်ကိုညီလေးညီမလေးအကုန်မတွေသိမယ်ဆိုရင်ဆက်စမောစီဝိုင်းမှာလာခြင်းသိမ့်တဲ့တန်းနဲ့စူးစမ်းလို့ရနိုင်တဲ့အာသာချက်ပညာတွေကိုဒီနေ့မှရရှိမှာဖြစ်တယ်ခင်ဗျာโอเคအဲ့တော့ခေါင်းစဉ်ရဈေးကွက်ပလန်ရဲ့အာသာချက်เนาะအဲ့တော့ဈေးကွက်ပလန်ရဲ့အာသာချက်မှာဒီနေ့အဲ့ဒီအာသာချက်မှာကိုကအောင်မြင်မှုနဲ့ဝင်ငွေတွေဘယ်လိုမျိုးရအောင်စူးစမ်းလဲဆိုတော့ဒီနေ့လျှို့ဝှက်ချက်တွေကိုလာပြီးတော့မျှောက်ပေးမှာဖြစ်တယ်ခင်ဗျာအဲ့တော့ကျွန်တော်ဒီဒါဒီစီးပွားရေးမှာပေါ့เนาะလောက်ကင်ခဲ့တာတော့3နှစ်ကာလအတော်သွင်းရှိရပြီအ3နှစ်ကာလမှာကျွန်တော်ကိုယ်တိုင်စူးစမ်းခဲ့တဲ့ဒီနေ့လျှို့ဝှက်ချက်တွေအပါအဝင်ဒီနေ့ဒီဈေးကွက်ပလန်ရဲ့အာသာချက်တွေကိုလည်းလာပြီးတော့သင်ပြပေးမှာဖြစ်တယ်အဲ့တော့မမျှောက်ဝေမသင်ပြပေးခင်ကျွန်တော်ရဲ့နာမည်နဲ့ကျွန်တော်ဒီလိုမျိုးထူးခြားကောင်းမွန်တဲ့ appline ကိုမိတ်ဆက်စီးပွားရေးနဲ့မိတ်ဆက်ပြီးတဲ့ appline ကိုမိတ်ဆက်ချင်ပါတယ်ခင်ဗျာโอเคပါเนาะကျွန်တော်နာမည်ကတော့နေသူရာဦးလို့ခေါ်ပါတယ်ကျွန်တော်ရဲ့ဇာတိကတော့မြန်မာပြည်မှာဆိုရင်ဒါ ARV တိုင်းဒေတာကြီးရေကြီးမျိုးနဲ့ငတန်းချောင်းမျိုးနဲ့ကပါနေတဲ့ပုံမှန်တောင်သမားအလုပ်ကိုလုပ်တဲ့သူတွေအဖြစ်တယ်အဲဒီတိုင်းမှာကျွန်တော်တို့မျိုးတောင်သမားအလုပ်လုပ်တဲ့သူပါလားခင်ဗျာပါတယ်เนาะသိကြတယ်အဲ့ဒီတောင်သမားအလုပ်ကိုမလုပ်ရှင်လို့ပဲထိုင်းနိုင်ငံနိုင်ငံခြားအသီးသီးမှာလာပြီးတော့အရင်နှီးချတယ်ခင်ဗျာအဲ့တော့အရင်နှီးချတဲ့အနေထားမှာနှစ်ဒေတာကြာခဲ့တဲ့ရီမန်းရက်ဖြစ်တဲ့ကိုယ့်ရဲ့ဒီစီးပွားရေးလို့ပြောတဲ့အရင်နှီးဆိုတာအများကြီးမရခဲ့ဘူးခင်ဗျာဒါကြောင့်ဒီနေ့ထိုင်းနိုင်ငံမှာလာတဲ့လာရင်းနဲ့စက်သမောစီးပွားကိုကျွန်တော်ရဲ့ appline ဒီတာကြီးအမှားရမိခံရကျွန်တော်မိတ်ဆက်ပေးတာဆိုအချိန်3လယူခဲ့တယ်ခင်ဗျာဒီနေ့ဒီခန်းမှမှာရှိတဲ့ညီလေးညီမလေးကိုမတွေရော World on Project စီးပွားမှာတည်ယူတဲ့မိတ်ဆွေတို့ရောကိုယ့်ရဲ့ appline ကဘယ်နှစ်ရက်မိတ်ဆက်ပေးလဲခင်ဗျာနော်တည်ကြတဲ့တပတ်9ရက်10ရက်တည်းမှာလေအခွင့်အရေးမျိုးလောက်တာရှိတယ်ကျွန်တော်ဆိုရင်ဒီစီးပွားရေးစပြီးတော့မိတ်ဆက်ပြတဲ့ခါမှာကျွန်တော်3လတည်တည်စဉ်းစားခဲ့တယ်ခင်ဗျာဘာကြောင့်ကျွန်တော်3လတည်စဉ်းစားတာလဲဒီစီးပွားရေးမှာကျွန်တော်တခါမှလည်းမလုပ်ဘူးကျွန်တော်ပညာလည်းအများကြီးမရှိဘူးအဲ့တော့မရှိတော့ဒီစီးပွားရေးမှာလုပ်လို့မဖြစ်နိုင်ဘူးဆိုတာကိုကျွန်တော်ကိုကျွန်တော်ယုံကြည်မှုနည်းခဲ့တယ်ခင်ဗျာအဲ့တော့နည်းရတဲ့အကြောင်းရင်းကကိုဟာဆင်းရဲတဲ့မိသားစုကမွေးဖွားလာတာဖြစ်တဲ့အတွက်စီးပွားရေးလုပ်မယ်ဆိုရင်ကို့မှာတတ်တိမရှိဘူးခင်ဗျကျွန်တော်ပြောတာဟုတ်လားခင်ဗျစီးပွားရေးလုပ်ချင်တာကျွန်တော်တို့ကစင်းရဲတဲ့မိသားစုကမွေးဖွားလာဖြစ်တဲ့အတွက်စီးပွားရေးလုပ်ချင်တော့ညာပဲမယ်လုပ်ချင်စိတ်တော့ပြင်းပြတယ်ဒါပေမဲ့တတ်တိမရှိဘူးဒါကြောင့်ဒီနေ့ဒီစီးပွားရေးကိုလာပြီးတော့မိတ်ဆက်ပြတဲ့ခါမှာလုပ်ရှင်စူးစမ်းကြည့်တော့ရှိတယ်ဒါပေမဲ့ရှစ်ဆက်သွားဖို့အောင်မြင်ဖို့တဲ့ကို့မှာတတ်တိမရှိဘူးဘယ်လိုမျိုးရှစ်ဆက်သွားဖို့အောင်မြင်မလဲဆိုပါစို့ကိုကလူတစ်ယောက်နဲ့လာပြီးတော့လေ့လာတယ်အကိုလည်းအောင်မြင်စင်းမြမှာတက်ပြီးတော့ပညာရည်မျှဝေပေးရမယ်လူရှိမှစကားတွေအများကြီးပြောရမယ်ဆိုတော့တတ်တိလုံးဝမရှိဘူးဟုတ်လားခင်ဗျဒီထက်တမ်းမှအောင်မြင်တဲ့ခေါင်းဆောင်တွေအများကြီးရှိတယ်သာသဖြင့် brown saber ကို platinum ထက်ယာရုရှင်တွေအများကြီးရှိတယ်ဒါပေမဲ့အောင်မြင်ပြန်လဲပြီးတော့ lesson ကသင်ပြပေးဖို့ဆိုရင်ကို့မှာဘယ်လိုလဲကြောက်စိတ်တွေရှိတာဖြစ်တဲ့အတွက်ချစ်ဆက်ပြီးလုံးလို့ရမှာမဟုတ်ဘူးတွေးတယ်ခင်ဗျဒါကြောင့်ကျွန်တော်အချိန်3လယူခဲ့တယ်ကျွန်တော်စူးစမ်းရင်ရတယ်ဒါပေမဲ့ကျွန်တော်ဒီလူရှိသူရမှာထွက်ပြီးတော့စကားပြောနိုင်ပါမလားစကားပြောရဲပါမလားကျွန်တော်တွေးခဲ့တယ်များဒီထဲမှာကျွန်တော်တို့တွေးတဲ့သူတွေပါလားပါတယ်တရားတဲ့ပါကောင်းပါနိုင်တယ်ချို့တာတော့လေရဲရင်တဲ့သူတွေရှိတယ်ခင်ဗျအဲ့တော့ကျွန်တော်ကဘာဖြစ်လို့ဒီလိုမျိုးတွေးခဲ့ရဆိုရင်ညီလေးညီမလေးတို့ပဲကျွန်တော်စက်ယုံလုပ်တယ်လုပ်တဲ့အခါမှာကိုယ့်ရဲ့လုပ်ငန်းမှာရှိတဲ့သူတွေတောင်းတန်းစကားမပြောဘူးအေးစစ်စစ်နေတတ်တဲ့သူအလုပ်ပြန်လာတဲ့အခန်းတကာပိတ်တယ်ဖုံးစော့တယ်ရေချိုးတယ်ပြီးရင်အိတ်တယ်အဲအဲ့လိုမျိုးဘဝသူတွေရှိလားဘသူနဲ့မှမဆက်စုဘူးဘသူနဲ့မှမချုပ်ချယ်ဘူးသူများလည်းကိုရံမစားဘူးကိုလည်းရံစားမခံဘူးတီးတန့်နေတတ်တဲ့သူအဲ့လိုတီးတန့်နေတော့ဒီလိုစီးပွားရေးလုပ်ရမယ်ဆိုတော့တွေးတယ်ခင်ဗျတွေးကြည့်တယ်တကယ်ရောဖြစ်ပါမလားလုံနိုင်ပါမလားအဲ့လိုတွေးတယ်ခင်ဗျအဲ့တော့တွေးတဲ့အနေထားမှာဒီနေ့ညီလေးညီမလေးလို့ပဲတနင်္ဂနွေနေ့ရက်မှာကျွန်တော်လာပြီးတော့လေ့လာတယ်လေးလာတဲ့ခါမှာဒီနေ့ကုံမီပိုင်းနေပစ္စည်းပိုင်းနေဈေးကွက်ပလိုင်ပိုင်းမှာကျွန်တော်အရန်နဲ့မှကြိုက်တဲ့ချက်တွေရှိတယ်။ဘာကြိုက်တာလဲ။ဒီစီးပွားရေးမှာပုံမှန်လုံးနဲ့လွယ်ပြီးနဲ့တွဲလုတ်ကင်သွားရင်နဲ့၃နှစ်မှ၅နှစ်မှမိတ်ဆွေတို့ဘဝကိုတိုးတက်ပြောင်းလဲနိုင်ဆိုတဲ့အခွင့်အလမ်းကိုကြိုက်လို့ခင်ဗျ။
ဒါကြောင့်ကျွန်တော်ရွေးချယ်ခဲ့တယ်။ Okay မလောက်တတ်ဘူးမကင်တတ်ဘူးမပြောရမှဒါမဲ့သင်ပေးမယ်ဒီနေ့နီးပြတွေရှိတယ်ခေါင်းဆောင်တွေရှိတာဖြစ်တဲ့အတွက်ဒီစီးပွားကိုကျွန်တော်ဈေးကွက်ဘလောက်အရန်မှကြိုက်ပြီးတော့ဝင်ရောက်ကြိုးစားလွယ်တာအခုလက်ရှိ3နှစ်ကာလမှာဆိုတာပလဲဆိုတဲ့ຢာတို့ရရှိထားတာဖြစ်တယ်ခင်ဗျာ Okay အဲ့တော့ဒီစီးပွားမှာအချိန်ဘလောက်ပဲကြာကြာကျွန်တော်အားလုံးဘုဒ္ဓရာတွေနဲ့ပြောချင်ပါတယ်စသမောစီးပွားရေးဟာနော်အဲ့ဘာလဲဆိုတော့မြေစီမြေနှစ်ကောင်းတယ်တကယ်ကိုမှမြေစီမြေနှစ်ကောင်းတဲ့စီးပွားရေးဖြစ်တယ်အဲ့တော့ဒီနေ့ဒီစီးပွားရေးမှာကျွန်တော် apply မိတ်ဆက်ပြီးတော့ downline နဲ့အများကြီးရှိတယ်စသဖြင့်ကျွန်တော်တို့ရဲ့နီးပြ blue diamond မတ်တူတဲ့နဝထမှာလည်းခေါင်းဆောင်တွေအများကြီးရှိတယ်အဲ့တော့အများကြီးရှိတယ်မှာအမြန်လှင်းမြန်းစွာအောင်မြင်တဲ့သူနဲ့ဖြည်းဖြည်းပုံမှန်သွားတဲ့သူနဲ့ဘာဒီကွာတာလဲဆိုရင်ဒီနေ့ကျွန်တော်တို့အားလုံးက sustainable ဆိုတဲ့စီးပွားရေးမှာကျွန်တော်ပြောတယ်မြေစီမြေနှစ်ကောင်းတယ်ဒီနေ့ဒီကုမ္ပဏီကမြေစီမြေနဲ့အရန်နဲ့မှကောင်းတယ်မြေစီမြေနဲ့အရန်ကောင်းတာပဲကျွန်တော်တို့လို့ဒီနေ့အောင်မြင်မှုကိုရဖို့အတွက်အောင်မြင်ခြင်းနဲ့မျိုးစီကောင်းဖို့အတွက်လိုအပ်တယ်ဒါကြောင့်အချိန်ကြာတယ်ရလက်နေတယ်များတယ်ဆိုတာမြေစီမြေနဲ့ကောင်းတော်ညာပေမဲ့အဲ့ဒီမျိုးစီကပြောမယ်ဆိုဘလက်မျိုးစီမတန်တာဖြစ်တဲ့တွေ့အောင်မြင်မှုကိုနှင်းနှင်းမှရတာရှိတယ်အဲ့တော့ကျွန်တော်အနေနဲ့စက်တမမှာ3နှစ်ကြိုးစားတယ်ပလဲရာတို့ရတယ်။ Okay ကျွန်တော်မျိုးစီမမှန်ဘူးကျွန်တော်ပုံမှန်သွားတဲ့သူဖြစ်လို့ဒါမဲ့ဒီထဲမှာရှိတဲ့ညီလေးညီမလေးကလည်းမျိုးစီလည်းမှန်တယ်ပင်စီလည်းကောင်းတယ်ဒီနေ့ရေလောင်းမြောင်းတင်ကိုယ့်ကိုဒီနေ့မြေစီမြင်းနဲ့ဩစာပေးမယ် apply နီးပြတွေရှိတာဖြစ်တဲ့အတွက်ကျွန်တော်ထိုးထက်ပို့ပြီးတော့အောင်မြူးကိုမြန်မြန်ရမှသာကျွန်တော်ယုံကြည်တယ်ခင်ဗျအဲ့တော့မြေစီမြင်းနဲ့ကောင်းတယ်ကိုယ်ကလည်းမျိုးစီကောင်းပြီဆိုရင်စူးစမ်းဖို့ဘယ်သူလိုအပ်တယ်မိမိလိုအပ်တယ်ခင်ဗျဟုတ်တော့အဲ့တော့ဒီနေ့ဒါစနေနေ့မှာထွေနီလာတဲ့နှောက်ပတ်ပြန်သွားရေး2023မှာဒီခန်းမမှာရှိရသူအားလုံးဒိုင်းမွန်းဖြစ်မယ်ကျွန်တော်ယုံကြည်တယ်ခင်ဗျ Okay အဲ့တော့ဒါ apply လည်းရှိတယ်နီးပြလည်းရှိပြီဒီနေ့ company pension တထင်းလူရဲ့အရန်ကျေးဇူးနဲ့အဲ့တော့ apply ကကျေးဇူးတင်လို့နီးပြလည်းဆို company pension ကျေးဇူးတင်နေပြီတယောက်တည်းလုံးလို့ရတဲ့စီပွားရေးလားမဟုတ်ပါဘူးဒီနေ့ဒီစီးပွားရေးမှာအဖွဲ့နဲ့သွားတာဖြစ်တဲ့အတွက်အဖွဲ့စည်းဆိုတာလည်းရှိပါတယ်ကျွန်တော်ရဲ့အသင်းဘက်မှာတိုင်းသားတွေအများကြီးရှိတယ်လူကြီးအားလုံး6000ကျော်ရှိတယ်အဲ့ဒီလူကြီးအားလုံးလည်းဒီနေရာကနေအထူးတမကျေးဇူးတင်ရှိပါထပ်မံပြီးတော့ပြောပြခြင်းပါတယ်ခင်ဗျာ Okay အဲ့တော့ဈေးကွက်ပလန်ရဲ့အခြေခံဘာလဲ3ချက်စတင်ရင်းနဲ့စတာဖြစ်တယ်ခင်ဗျာအဲ့တော့ဒီနေ့ဒီဈေးကွက်ပလန်ရဲ့အားသာချက်ကိုသိဖို့တဲ့ဒီအရာဟာအရင်ကမှအရေးကြီးတယ်အဘတော့လေဒီနေ့300ဘတ်ဆိုတာအသင်းဝင်တဲ့အနေထားမှာညီလေးညီမလေးအကိုမတွေပုံမှန်အဖြစ်ဒီခန်းမလာရှိဆိုအားလုံးကယာရုရှင်နေပြီပဲအားလုံးကဒီ300ဘတ်ရဲ့တန်ဖို့သိလို့ပဲဒီစီပွားရေးမှာအသင်းဝင်ပြီးတော့ယာရုရအောင်ကြိုးစားနိုင်ခဲ့တယ်အဲ့တော့အဲ့ဒီ300ဘတ်ရဲ့တန်ဖို့ကိုအားလုံးနေတဲ့ဒီနေ့လူသစ်တွေကိုပြန်ပြီးတော့ချင်းပြတဲ့အနေထားမှာပို့ပြီးတော့မှအခွင့်အလမ်းမရအောင်ချင်းပြတတ်ဖို့လိုအပ်တယ်ခင်ဗျဟုတ်တယ်ဟုတ်300ဘတ်နဲ့အသင်းဝင်တာဘယ်သူမှဆိုဝင်နိုင်တယ်ဒါမဲ့အဲ့ဒီ300ဘတ်နဲ့အသင်းဝင်လိုက်တဲ့အရာဟာဘာတွေပြန်ရသလိုဘလောက်ထိကိုယ့်ရဲ့အနာဂတ်အတွက်ကောင်းမွန်တဲ့အရာတွေပေးနိုင်သော်လည်းအခွင့်အလမ်းမြောင်ပြောပြတတ်ဖို့လိုအပ်တယ်ခင်ဗျအဲ့တော့300ဘတ်နဲ့အသင်းဝင်ပြီး300ဘတ်နဲ့သူကဒီနေ့ website ဒီ website က300ဘတ်နဲ့အသင်းဝင်တဲ့သူတိုင်းရတယ်အဲ့တော့တရက်နှစ်ရက်300နားထောင်လို့အခွင့်အလမ်းမြင်တဲ့လူသစ်တွေရှိတယ်ဒီလိုမျိုးကိုယ်ပိုင် website မဝင်တတ်သေးဘူးခင်ဗျအဲ့တော့မဝင်တတ်တာကိုဝင်တတ်အောင်သင်ပြပေးဖို့လိုအပ်တယ်ဘာကြောင့်လဲဆိုတော့သူတို့အသင်းတော်ဝင်ထားတယ်ဒါပေမဲ့ဒီ website ကိုမဝင်တတ်ဘူးဆိုလို့သင်စီးပွားရေးလုပ်တဲ့အနေအထားမှာသူတို့ကိုသူတို့ယုံကြည်မှုတွေနည်းသလိုအဖွဲ့အစည်းကိုလည်းယုံကြည်မှုနည်းတယ်ဘာကြောင့်လဲပုံမှန်အဖြစ်300ဘတ်နဲ့အသေးဝေး member card ဆိုတာရတယ်ဒါပေမဲ့ဒီနေ့ထိုင်းနိုင်ငံမှာဝင်တဲ့သူတွေအနေနဲ့ကိုယ်ပိုင် website ရတာဖြစ်တဲ့အတွက် website ဝင်နည်းကိုလည်းတခါတည်းသင်ပေးဖို့လိုအပ်တယ်ခင်ဗျအရင်ကမှအရေးကြီးတယ်နော်ဒီအချက်ကတချို့ကြတော့အသင်းဝင်ထားတယ် website မဝင်တတ်တဲ့အခါမှာအခက်အခဲတွေကြုံရတယ်အဲ့တော့ကိုကစိတ်ရှည်ရှည်နဲ့ဒီ website နေဝင်နေ ਉਹ လဲသင်ပေးဖို့လိုရတယ်တချို့ဖုန်းတွေမှာ Google ဝင်လို့မရတာရှိတယ်အဲ့တော့ Google ဝင်လို့ရတဲ့ပုံစံမျိုးနဲ့ကိုကပြန်လဲပြီးတော့အကောင်းဆုံးစိတ်ရှည်ရှည်နဲ့ရှင်းပြဖို့လိုရတယ်ခင်ဗျဒါကတော့300ဘတ်နဲ့ဝင်ဒီနေ့စီးပွားရေးလုပ်လို့ရတဲ့ website ရတာလူတိုင်းသိကြတယ်နော်အားလုံးပဲသိပါတယ် Okay အဲ့တော့ဒီ website ရပြီဆိုဒီနေ့ဒီစီးပွားရေးဟာကိုရတဲ့အရာကိုပြန်ပြီးတော့လက်ဆင့်ခံပေးရတာဖြစ်တဲ့အတွက်ဒီနေ့ကိုရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေဒီနေ့ကိုလိုမျိုးပဲ online ကနေစီးပွားရေးလုပ်ချင်တဲ့သူပြန်လဲပြီးတော့အခွင့်အလမ်းတွေများများပေးရမှာဖြစ်တယ်ခင်ဗျဘာကြောင့်ပေးရတာလဲဘာကြောင့်ပေးတင်တာလဲတယောက်တည်းလုံးလို့မရတဲ့အရာဖြစ်တယ်များဆိုပါစို့အသင်းဝင်ထားတဲ့ website ရတယ်
တယောက်တည်းစူးစမ်းမယ်ဆိုဒီလိုမျိုးကိုယ့်လိုမျိုးအယိမ်ရှင်းရှိရတဲ့အများကြီးလောကမှာရှိတယ်။ကိုမသိနိုင်ဘူးခင်ဗျ။ဒါကြောင့်ပြန်လာပြီးတော့လက်ဆင့်ခံပေးဖို့လိုအပ်တယ်ခင်ဗျ။အဲ့တော့ဒါ300ပဲတန်ဖို့ကအတူချုပ်အနှင်းငယ်ပြောပြပေးကြီးဖြစ်တယ်ခင်ဗျ။နော်။ Okay ပါအဲ့တော့ဒါ300ဘတ်နဲ့သိဝင်တော့တာပစ္စည်းဝယ်300နဲ့ Exactly အများဆုံး1000ခွဲဘတ်3000 PV အဲ့တော့1000ခွဲဘတ်3000 PV ဆိုပါစို့ဝယ်300 PV ဆိုပြီးအဲ့တော့အဲ့ဒီပစ္စည်းတွေအားလုံးကညီလေးညီမလေးအကုန်မလည်းပြစ်ထုတ်ရတာလိုလားခင်ဗျာတခြားစီးပွားရေးတွေရှိရနော်တွေ့ဘူးကြလိမ့်မယ်ပစ္စည်း4000ဘိုးဝယ်300ပြန်ရောင်းလို့လည်းမရဘူးတဲ့ကိုယ်တငယ်ကြီးဝယ်ပြပြီးလက်ဆောင်ပေးရတယ်တဲ့ကြားဘူးလားစီးတယ်တကယ်ရှိတယ်ပစ္စည်း4000ဘိုးဝယ်တယ်ဝယ်ပြီးတော့ချင်းအဲ့ဒီပစ္စည်းကိုတဲ့ပြန်ရောင်းလို့လည်းမရဘူးတဲ့ကိုကိုတိုင်းသုံးမသုံးရင်ကိုတငယ်ချင်းကိုအလဲကလက်ဆောင်ပေးတဲ့အဲ့ဒီယင်းနည်းမျိုးကစစ်မှန်လားအဲ့ဒါအချုံးပြတဲ့စီးပွားရေးစီးတယ်ခင်ဗျလေးလာကြည့်ပါဒီနေ့ညီလေးမှာတက်တော့မှအများကြီးတွေးရလိမ့်မယ်ဗာစီးပွားရေးလည်းမသိဘူးပေါ့နော်လေးတောင်ပိုးရင်းနဲ့အဲ့ဒီပစ္စည်းကိုပြန်ရတယ်တငယ်ချင်းကိုပြန်ရောင်းလို့လည်းမရဘူးကိုကိုတိုင်းသုံးရမယ်မဟုတ်ရင် free အလဲကပေးရတယ်နော်အဲ့လိုမျိုးရှိတယ်အဲ့တော့ဒီနေ့စက်တမောစီးပွားရေးမှာ AZD ပိတ်တဲ့1000ခွဲ3000 PV ပြန်ရောင်းကျင်လဲရောင်းလို့ရတယ်ကိုကိုယ်တိုင်လဲသုံးလို့ရတယ်ကိုယ့်ရဲ့တငယ်ချင်းကိုလဲပြန်လဲပြီးတော့လက်ဆောင်ပေးလို့ရတယ်ကိုယ့်ရဲ့အဖေမိသားစုတွေပြန်ပြီးတော့ကတော့လို့ရတယ်အဲ့တော့ဒီ3000 PV အများဆုံး1000ခွဲဘတ်ဟာညီလေးညီမလေးကိုမှလုံးဝအချုံးမရှိဘူးတက်တက်မှာတခါတည်းရင်းရတာအားလုံးပဲလူတိုင်းသိကြတယ်အဲ့တော့ကျွန်တော်လဲဒီစီးပွားမှာစလို့တော့ဒီ3000 PV ပြေးဖို့အတွက်ကျွန်တော်ပတ်စံရှိလို့လာလို့ထားမဟုတ်ဘူး။ညီလေးညီမလေးတို့လည်းပတ်စံရှိလို့လာလို့ထားမဟုတ်ဘူး။တချို့ဆိုအိဇက်ကြီးပိတ်တဲ့ကိုယ့်ရဲ့ဖေမေစီမှာပြန်တောင်းရရှိတယ်။ကိုယ့်ရဲ့တငယ်ချင်းမှာပြန်ပြီးတော့ပတ်စံတောင်းပြီးတော့ပိတ်ထားလည်းရှိတယ်။အခက်ခဲများစွာနဲ့အိဇက်ကြီးပိတ်ခဲ့တာဖြစ်တယ်။အဲ့တော့အခက်ခဲများစွာနဲ့ပိတ်ထားဖြစ်တဲ့အတွက်အဲ့ဒီယင်းနီးမြုပ်နိုင်တဲ့အရာကိုပို့ပြီးတော့မှကိုကရလက်ရှိအောင်စူးစမ်းမယ်။အဲ့တော့စူးစမ်းတဲ့အနေထားမှာဒီနေ့အိဇက်ကြီးတသက်မှတစ်ခါတည်းပိတ်ပြီးသွားပြီ။ဒီပစ္စည်းတွေကတန်ဖိုးရှိသလိုဒီယင်းနီးမြုပ်နိုင်တဲ့အရာမိတ်ဆွေတို့တဲ့တကယ့်ကိုမှတန်ဖိုးရှိတဲ့ယင်းနီးမြုပ်နိုင်မှုရှိတယ်အဲ့တော့နှိုင်းရှင်ပြပေးမယ်ခင်ဗျသင်မောဒီဆိုင်စားကြည့်စရာနော်โอเคအဲ့တော့ဒီစက်စမောမှာအိဇက်ဒီပေတာလဲ1000ခွဲအများဆုံးအပြင်မှာသင်မောဒီတောင်းဆိုင်ဥမာနဲ့ဖွင့်မယ်ဆို1000ခွဲပတ်ဝန်းကျင်ကုန်ပါပဲကုန်တယ်ခင်ဗျကုန်ပါပဲအနည်းဆုံးတော့အဲ့တော့ကုန်တာချင်းအတူတူခင်ဗျတွေးကြည့်ပါSOD တငယ်ချင်းကိုလက်ဆောင်ပေးမယ်တငယ်ချင်း SOD တော့ယူမလားယူမှာပဲဘာကြောင့်လဲ SOD ဟာစက်စမောကုမ္ပဏီတစ်လုံးပဲရတယ်တခြားကုမ္ပဏီမရဘူးသင်မောတီတောင်းဆိုင်ရာကြိုက်တဲ့နေရာသွားဝယ်လို့ရတယ်နောက်ထပ်ရေချိုးဆက်ပြခေါင်းလျှော်ရေမျက်နှာတင်စေးအမျိုးသမီးကကလစ်ပလပ်ရင်သားကင်စာတိန်ကင်စာဖြစ်တဲ့သူတွေကလစ်ပလပ်မိန်းကလေးတွေလက်ဆောင်ပေးလို့ရတယ်အဆိုပါဆိုအခုလို့ဒါ February ဖေဖော်ဝါရီဘယ်နေ့ရလဲနော်သဘောပေါက်လွယ်တယ်စီးပွားရေးသမားတွေအော်အဲ့တော့ဖေဖော်ဝါရီ14ရက်မှာကိုယ့်ရဲ့ဘဲဘဲကိုစကွဲလက်ဆောင်ပေးလို့ရလို့ကိုယ့်ရဲ့ချစ်ချစ်ကိုလည်းကလစ်ပလတ်လက်ဆောင်ပေးလို့ရတယ်ဟုတ်တယ်ဟုတ်ပေးလို့ရတယ်ဒါသာပြောပြပေးတာအဲ့တော့ဒါကိုယ့်ရဲ့အသင်းဖွဲ့မှာလည်းလီစရာပီးပစ္စည်းကြော်ညာကလစ်ပလတ်တွေစကွဲတွေများများကြော်ညာရောင်းအားတိုးတယ်ဒီလာထဲမှာโอเคအဲ့တော့ဆိုပါဆိုကလစ်ပလတ်ဘာကြောင့်ကြော်ညာတင်တာလက်ဆောင်ကိုယ့်ရဲ့ရှိရှိကိုယ့်ရဲ့ပေါ့နော်ဒါအရှိကိုဘာကြောင့်အဲလက်ဆောင်ပေးတယ်ဒီကလစ်ပလတ်ရဲ့အာဏိတွေကကိုယ်ကဆက်ဆက်မမလောက်တာပဲသိတယ်လေကလစ်ပလတ်ဟာယင်သားကင်စာတိန်ကင်စာစသဖြင့်နော်ဒီမိန်းကလေးတွေတဘာဝယောဂအနေထားဘလို့ဖြစ်တယ်ဆိုရယ်ကိုကချင်းပြတတ်တာဖြစ်တယ်ဒီကလစ်ပလတ်ရဲ့အာဏိတွေသိတယ်ကိတ်ရှင်တွေလည်းကိတ်တယ်ပေါ့စသဖြင့်စကွဲဆိုလည်းဒီတိုင်းမှတော့ပစ္စည်းကြောင့်ထွေထူးထူးပြောစရာမလိုအားလုံးကသဘောပေါက်လို့ပဲဒါယာရုရှင်တွေဖြစ်ကြတယ်ခင်ဗျအဲ့တော့ဆိုပါစို့ဒီပစ္စည်းတွေလက်ဆောင်ပေးလို့ရတယ်အဲ့တော့တနေ့ကိုလုံးဝစီးပွားရေးမလုပ်တဲ့နေ့အိဇက်ဒီပိတ်ထားတာဖြစ်တဲ့တွယ်ကြိုက်တဲ့အချိန်လာပြီးတော့စူးစမ်းလို့ရတယ်ကြိုက်တဲ့အချိန်လာပြီးတော့လုံးလို့ရတယ်သင်မောကြီးတောင်းဆိုင်ဖွင့်ထားတယ်ဒါပါလေငရုတ်ဆုံကိုမလုံးတော့ဘူးအဲ့ဒီငရုတ်ဆုံတငယ်ချင်းလက်ဆောင်သွားပြီးမယ်တငယ်ချင်းရောငရုတ်ဆုံယူယူမလားတငယ်ချင်းအဲ့ဒီပုဂံနေခွက်နေဇွန်းနေယူမလားမယူဘူးခင်ဗျဒီနေ့ဒီပစ္စည်းတွေသွားပေးအကုန်ယူတယ်ဘာကြောင့်လဲ
သူတို့ဝယ်ပြီးမသုံးနိုင်ဘူးအရည်သွေးအရန်ကောင်းလို့အရည်သွေးနဲ့ကန်ယူတာဇင်းတို့တန်ဖိုးကမြင့်လို့သူတို့ဝယ်မသုံးနိုင်ဘူးဒါပေမဲ့ဒီဟာပေးကြည့်မယူဒါပေးကြည့်ယူတယ်ဒါကြောင့်ဒီစီးပွားမှာယင်းနေရတာအချုံးရှိလားမရှိပါဘူးလုံးဝအချုံးမရှိဘူးဒါပေမဲ့တချို့ကျအိဇက်ဒီပိတ်တာချုံးတယ်လို့တွေးကြသေးတယ်ခင်ဗျာတော်တော်များများတွေးကြတယ်အိဇက်ဒီပိတ်ပြီးဝါပြီးတဲ့ဝင်ဝင်ရဖို့တဲ့စူးစမ်းမယ်တဲ့ဒါပေမဲ့အိဇက်ဒီပိတ်ပြီးဒီသူချုံးတယ်လို့ထင်ကြတယ်အများကြီးရှိတယ်ဒါပေမဲ့တကယ်မချုံးပါဘူးဒီစီးပွားရင်းမှာဆိုပါစို့အာဒီထဲမှာဆိုတော့တတ်တိုက်စစ်တပူထားအသင်းဝင်စစ်180နဲ့ဝယ်တယ်ပြန်ရောက်ရင်220 40မြတ်တယ်10ဘူးဆိုရင်400မြတ်တယ်အချုံးလုံးဝမရှိဘူးနော်ဒါယင်းနီးမြောင်းနဲ့တဲ့နေရာမှာဒီနေ့စက်သမောစီးပွားရေးမှာအိဇက်တသက်မှာတခါတည်းပိတ်ပြီးတော့တပ်ပေါင်းကွဲပန့်နဲ့ယင်းတယ်လာစဉ်လာတိုင်းဇာတိုးနဲ့ရအောင်စူးစားလို့ရတယ်ယင်းနီးမြောင်းနိုင်မှုဖြစ်တယ်ခင်ဗျဒီဒီစီဝိုင်းမှာ1000ကျွဲပတ်နဲ့ယင်းတယ်လစဉ်စပြီးတော့လုံတယ်ကျွန်တော်ပြောမယ်ခင်ဗျမှတ်ထားပြီနော်ပထမတစ်နှစ်ကြိုးစားတယ်လစဉ်1000ခန်းနဲ့ရမယ်ယုံလားခင်ဗျနောက်ထပ်ထပ်ကြိုးစားမယ်3နှစ်ပြည့်3ခန်းနဲ့ရမယ်ခင်ဗျ9နှစ်ကျော်6နှစ်အထက်တန်းနဲ့ရမယ်ဒီကဲမရဘူးလားတကယ်ရတယ်ခင်ဗျအဲ့တော့ဒီနေ့တနှစ်တာကာလမှာကြိုးစားတယ်တလောက်တသိန်းဘတ်ထဲရတဲ့သူတယောက်လောက်အာမတ်တရပြပါတနှစ်ကျော်ထဲကြိုးစားတဲ့သူရှိလားလူပြီးရလို့ရှင်နေမရှိဘူးလားရှိတယ်ဟမ်ဒါတနှစ်ကျော်တော့တင်းမှာပဲသိန်းနဲ့ရတာခင်ဗျလက်ခုပ်တီးလို့ရတယ်ဇာလုံးနဲ့ရတယ်အပြင်မှာပတ်စပို့လို့တပေါင်းခွဲပုံနေတနှစ်ပြည့်တသိန်းမရဘူးတနေ့ကို400မက900ဘလောက်ပဲရရတနေ့ပြင်လက်ထက်မှာပတ်စံတသိန်းမရှိဘူးစက်သမားမှကြိုးစားလစဉ်တသိန်းရအောင်လုံးလို့ရတယ်တသိန်းရပြီးတဲ့လူပြီးတယောက်လစဉ်တသိန်းရအောင်ဘလုံးရမယ်သူ့မှာနီးစနစ်ရှိတယ်တလောက်ကို1000ရပြီးသားဘောင်းတလောက်ကို1000ရအောင်ဘလုံးရမယ်သူ့မှာနီးစနစ်ရှိတယ်ခင်ဗျဘာကြောင့်လဲဇာတိုးနဲ့ရတဲ့စီးပွားရေးဖြစ်လို့ဇာတိုးနဲ့ရတဲ့ယင်းနီးမြုံနိုင်မှုဖြစ်လို့ခင်ဗျညီတွင်းညီမလေးကိုမလေးယုံကြည်လားယုံကြည်တဲ့သူတကယ်ရတယ်ခင်ဗျโอเคဒါတော့ယင်းနှမြုံနိုင်မှုယင်းနှမြုံနိုင်မှုပြီးပြီးတော့ဒီစီးပွားရေးမှာနံပါတ်1ဝင်ရပါလဲ reading ball နဲ့လက်လီအမြတ်လက်လီမြတ်ဟာလဲဒီနေ့6ရက်သောခေါင်းဆောင်ရဲ့နံပါတ်ဘယ်လောက်မှာလဲ6ရက်သောခေါင်းဆောင်ရဲ့တော့ where you စားသုံးသူဖောက်တဲ့10ဦးရှာမယ်ချက်မှာနံပါတ်2ချက်မှာရှိတယ်ဟုတ်တယ်ဟုတ် where you စားသုံးသူဖောက်တဲ့10ဦးရှိရမယ်ဆိုလိုချင်တာဒီစီးပွားရေးဈေးရောင်းစရာမလိုဘူးအဲ့လိုမျိုးမဟုတ်ဘူးမြတ်where you စားသုံးသူအနည်းဆုံး10ဦးရှိရမယ်ဆိုတော့မိစနစ်ရှိတာဖြစ်တဲ့အတွက်နံပါတ်1လက်လီမြတ်ကိုလူအများစုကလက်လူရှုတဲ့ဥပက္ခပြုထားကြတယ်အဘာကြောင့်လက်လီမြတ်ကိုဒီနေ့လာပြီးတော့ပြောပြရတာလဲဆိုကျွန်တော်တို့ယာရုယူမယ်ယာရုယူမယ်ဆိုရင်လူအများစုရဲ့ပေါက်မှန်ရပါလေစူပါဝိုက်ဇာအိဇက်ကတီ250အဲ့ဒီ3ခုနဲ့သွားပြီးတော့ယာရုယူကြတယ်ခင်ဗျဟုတ်တယ်မလားဆိုပါတော့ဘရောင်းယာရုယူမယ်ဒီ1000တက်ဖို့အတွက်အိဇက်ဒီ3လုံးစူပါဝိုက်ဇာ3လုံးစသဖြင့်တွက်ပြီးတော့စူပါဝိုက်ဇာ3လုံးကျော် TV 1000ကျော်1000အနေနဲ့တွက်လိုက်ပြီးယာရုယူပြီးဒါမဲ့ကျွန်တော်တို့အားလုံးနေနဲ့အဲ့ဒီစူပါဝိုက်ဇာအိဇက်ဒီ250နောက်မှာလက်လီအမြတ်ဆိုတဲ့ဝင်ဝင်မှာလဲ PV တွေရှိတယ်ခင်ဗျအဲ့ဒီအရာဟာကျွန်တော်တို့အားလုံးနေနဲ့လက်လူရှုထားကြတယ်ဥပေက္ခပြုထားကြတယ်မလိုလားလို့ထင်ကြတယ်ဒါမဲ့ဒီလက်လီမြတ်ကလည်းအရန်ရေးကြီးတယ်ဆိုပါတော့ကိုကဖောက်တဲ့10ဦးရှိမှတွားတိုက်ဆေး10ဦးရောင်းရမယ်ဆိုရင်ကိုရဲ့ generation G1 နဲ့တွားတိုက်ဆေးဘူး10ဦးရောင်းရမယ်တယောက်ကို10ဦး10ဦးတူ G1 10ယောက်ရှိရင်ဘူးတရာရောင်းရရှိအဲ့ဒီဘူးတရာဖြစ်တဲ့အတွက်တပူးကိုတွားတိုက်ဆေး PV 40ရှိတာဖြစ်တဲ့အတွက်ဘူးတရာဆိုရင် PV 400ဟုတ်တယ်ဟုတ်ဘူးတရာဆိုရင် PV 400ရှိပြီခင်ဗျတပူးဆိုရင် PV 40 10ဦးဆိုရင် sorry 400ဘူးတရာဆိုရင် PV 4000ရှိပြီဟုတ်တယ်ဟုတ်ဒါကြောင့်ဒီနံပါတ်1လက်လီမြတ်မှာလည်းအကျိုးခံဆောင်ရသူ PV မှတ်တေကနေလည်း PV 4000ရှိတာဖြစ်တဲ့အတွက်အိဇိတ်တလုံးကျော်စားလောက်ကို့မှာ PV အမှတ်အပိုရှိတယ်။ဒါကြောင့်လက်လီမြတ်ကလည်းအရင်ကမှအရေးကြီးတယ်။အဲ့တော့ဒီရောက်ကြည့်ချင်းအဖြစ်အခုခေတ်ကာလမှာဈေးရောင်းတဲ့သူတွေအများစုအနေနဲ့အိမ်မှာပစ္စည်းတွေဝယ်ပြီးတော့တိုးလောင်ထားစရာလိုလားခင်ဗျ။ရှိတယ်ခင်ဗျ။အွန်လိုင်းမှာပစ္စည်းရောင်းတဲ့အိမ်မှာဝယ်ပြီးတော့3000မို့4000မို့ရင်းထားကြတယ်။ဒီထဲမှာ online shopping လုပ်ပြတဲ့သူပါလားပါတယ်ခင်ဗျတေးကြတယ်ပ
ီစီးတွေအားလုံးကဝယ်ပြီးတော့အိမ်မှာရင်းထားရတယ်။ရောင်းထွက်တာမထွက်တာမသိသေးဘူးကိုကအရင်ရင်းထားရတယ်။လိုက်ဆိုးလင်းတာဖြစ်ကြွန်ကြပဲကိုနောက်မှာပီစီးတွေထားမှာလူအများကယုံတယ်ဆိုပြီးတော့ပီစီးတွေအိမ်မှာဝယ်ပြီးတော့တူလောင်ထားတယ်။အဲ့တော့သူများလည်းရောင်းတယ်ကိုလည်းရောင်းတယ်အပြိုင်ဆိုင်ရောင်းတာဖြစ်တဲ့အတွက်ကိုကရောင်းမှမရှိရင်အဲ့ဒီပီစီးကကိုမှပုံနေတယ်ဒါကြောင့် online လောက်ကိုလုပ်မယ် online ပစ္စည်းရောက်မယ် online စီးပွားရေးလုပ်မယ်ဆိုတော့လူအများစုကြောက်ကြတာအဲ့ဒီပစ္စည်းအိမ်မှာပုံနေလို့ဒီနေ့စသမောစီးပွားရေးမှာပစ္စည်းတွေအိမ်မှာဝယ်ပြီးတော့တူလောင်ထားကြလို့လားညီလေးညီမလေးတို့ကိုပိုင် website ရတယ်ဒီမှာပစ္စည်းဝယ်တော့ order product ဆိုတဲ့နေရာမှာပစ္စည်းမျိုးပေါင်း90ကျော်100နီးပါးဒီမှာအကုန်ရှိတယ်တနေရာတန်းမှာအစုံလင်ရှိတယ်တခုမှအိမ်မှာဝယ်ထားကြမလို့ဒါပေမဲ့ကိုသုံးတဲ့ပစ္စည်းတော့ကိုအိမ်မှာဝယ်သုံးတယ်live so lwin mi jwan na be ko ye di facebook be tit twa de ma jwan nya na be phit phit cancer ma where you star thong lu chi bi do company ga ni bi yo phone number nan me lay sa the bi do dai yai win saw mu pe de da zi yaw mu la bi do pyo da mu di si bwa ai ma chan sa ma tat de tu de a shay ma si de tu de sa dai de twa bo sin bi do bai ji de de ba lou lu ya de so de let li a myat ko pyo pya pe da da let li a myat phit de အဲ့တော့လက်လီမြန်မာဒီနေ့ပစ္စည်းတွေအားလုံးကဒီ website ထဲမှာရှိတာဖြစ်တဲ့အတွက်ကိုယ့်ရဲ့အိမ်မှာဝယ်ပြီးတော့တူလောင်ထားစရာမလိုတဲ့ website ကိုပိုင်ဆင်တာဖြစ်တယ်ခင်ဗျ။နော်။ Okay အဲ့တော့ပြီးပြီဆိုရင်ဒီစီးပွားရေးမှာကျွန်တော်တို့အားလုံးကနံပါတ်1လက်လီမြတ်ကိုအဓိကအားဖြင့်အာယုံစိုက်တော့မယ်ဆိုရင်ဘာပဲဖြစ်နေပါဒီမှာဒီစီးပွားရေးမှာဝင်ငွေချောင်းလန်းပေးထားတယ်နံပါတ်1ဝင်ကိုလည်းစူးစမ်းမှာဖြစ်တယ်။စူးစမ်းဖို့မလိုဘူးလား။မလိုပါဘူး။လိုအပ်တယ်ခင်ဗျ။ဘာကြောင့်လဲဆိုတော့တချို့သောသူတွေရှိပါတယ်ပစ္စည်းဝယ်သုံးရင်ဝယ်သုံးတယ်ဒါပေမဲ့အသင်းဝင်ဖိတ်ခေါ်မှဆိုအသင်းမဝင်ဘူးဤလင်းညီမလေးကိုမှနောက်မှာရှိတာကျွန်တော်ဒီလာပဲပြီးပြီးပစ္စည်းအားလုံးပေါင်း8000နဲ့အေး sorry 3800ဘိုးရဲ့2800ဘိုးရဲ့တွားပို့ပြီးွားပြီးဒီစင်ထန်းနောက်မှာနေတယ်အသင်းဝင်ဆိုမဝင်ဘူးပစ္စည်းတော့ဝယ်သုံးတယ်အဲ့တော့ဝယ်သုံးတဲ့အနေထားမှာကျွန်တော်တွေအားလုံးကဒီနေ့ကိုကဘယ်ရောက်အာယုံစိုက်ကြမလဲဆိုရင်ရောင်းချတဲ့အနေထားမှာတကယ်ကိုမှစီးပွားရေးသမားတွေကိုအအောင်ဆိုက်ရမယ်။ဘာကြောင့်စီးပွားရေးသမားအအောင်ဆိုက်ရတာလဲ။ကျွန်တော်တို့စတင်လောက်ကင်ကစားကန်ဆာမှာဝယ်ယူစားသုံးသူကမှားတယ်။ကျွန်တော်နေတာဖလက်ဆောင်ဟိုးအုံးနဲ့အုံးရိုင်းမှာဂျဲဝမ်းတစ်ပုလည်းသွားပို့ပေးတယ်။သွားတိုက်စေးတစ်ပုလည်းဝါပို့ပေးတယ်။မမေရလက်ရှိလားမရှိဘူး။လောက်တာလောက်တယ်ရလက်မရှိဘူး။မရှိတဲ့အကြောင်းရင်းကကိုထားတဲ့ပေါင်ပိုင်ဟာတေးတေးလေးဖြစ်နေလို့အဲ့တော့ဒီနေ့နံပါတ်1လက်လီမြတ်မှာကျွန်တော်တို့အားလုံးကတကယ်ကိုမှစီးပွားရေးသမားတွေကိုတွားပြီးတော့ချိတ်ရမယ်တကယ်စီးပွားရေးလုပ်နေတဲ့သူကိုတွားပြီးတော့ချိတ်ရမယ်ဘာကြောင့်လဲဆိုတော့စီးပွားရေးလုပ်နေတဲ့သူဖြစ်တဲ့သူ့မှာဝင်ငွေရှိတယ်တောင်းတန်းရောဒီနေ့ပစ္စည်း product ဈေးကြီးတယ်ဆိုမှသူတို့ဝယ်သုံးနိုင်တယ်ဝယ်ပြီးတော့လည်းယူပြီးတော့သုံးစွဲနိုင်တယ်အဲ့တော့ကိုကဒီနေ့နံပါတ်1လက်လီမြတ်မှာကိုကပေါက်မှန်ချမယ်ဆိုရင်တကယ်ကိုမှစီးပွားရေးလုပ်တဲ့သူတွေကိုခြာဖွေပါအဲ့ဒီလူမျိုးတွေက3000ဘိုးလဲဝယ်တယ်4000ဘိုးလဲဝယ်တယ်မတွေ့ဘူးပုံမှန်အဖြစ်ပစ္စည်းယူတဲ့ကောင်မတုံးဘူးတဲ့သူပုံမှန်သူ့လိုကိုလွလွဆရာသူမှဂျေဝမ်းတပူကဖေတပူဝယ်ဖို့အတွက်လက်တုံတုံချီတုံတုံနဲ့စဉ်းစားရခင်ဗျစဉ်းစားရမယ်အရှိကန်းနေသွားတာဆိုပေမဲ့ကိုဟာအချိန်နဲ့တပင်းကြီးအောင်မြင်နေတာဖြစ်တယ်နှောက်မကြနေတာဖြစ်တဲ့အတွက်တကယ်ကိုမှစီးပွားရေးသမားတွေကိုကသွားပြီးတော့ချိတ်ဆက်ဖို့လိုအပ်တယ်ဘာကြောင့်လဲအဲ့ဒီစီးပွားရေးသမားတွေရဲ့နောက်မှာသူတို့မှလည်း background အသင်းဖွဲ့ဆိုတာရှိတယ်သူကနေတစ်စီပြန်ပြီးတော့လက်ဆင့်ကိုင်းပြီးပြောသွားမယ်ဒီနေ့လက်လီမြတ်ဒီကုန်စီစစ်စစ်တဲ့နေရာမှာပြန်ပြီးတော့ရောင်းချတဲ့အနေအားမှာအဲ့ဒီသူအရှင်းရှင်းကပြန်ပြီးတော့ချိတ်ဆက်သွားတာပြန်ပြီးတော့ချိတ်ဆက်သွားတာခင်ဗျဆိုဒီနေ့ဒီအသင်းဖွဲ့တမှာရှိတယ်နိုင်ငံခြားနှစ်ဝက်ဒီတခြားသောနိုင်ငံတွေရပါနိုင်ငံတော့ထဲတခြားနိုင်ငံတွေရရို့တော့ online shopping ဒိုင်းကြီးတွေရှိတယ်အဲ့ဒီဒိုင်းကြီးတွေကိုကချိတ်ဆက်ထားပြီးအဲ့ဒီဒိုင်းကြီးတွေကိုယ့်ရဲ့နောက်မှာရှိတာဖြစ်တဲ့ရောင်းအားတွေအများကြီးတိုးတယ်ဟုတ်တယ်ဟုတ်အဲ့တော့အချိန်တိုးတိုးနဲ့ရလက်ရှိလာတယ်ပို့ပြီးတော့ဘာကြောင့်လဲစီးပွားရေးသမားတွေတကယ်အလုံးလုံးနေတဲ့သူကိုကသွားပြီးတော့ချိတ်ဆက်တာဖြစ်တဲ့အတွက်အချိန်သာကုံသာတူမိမယ်တကယ်ရလက်ရှိလာတယ်ခင်ဗျဒါတော့နံပါတ်1ဝင်ဝင်အဲ့တော့နံပါတ်1ဝင်ဝင်ပြီးပြီဆိုဒီနေ့ဒီနံပါတ်1ဝင်ဝင်ရဲ့အားသာချက်ကဘာလဲဆိုင်ကန်းဖွင့်စရာမလိုဘူးပစ္စည်းတွေဝယ်ပြီးတော့တူလောင်ထားစရာမလိုဘူးဟုတ်တယ်ဟုတ်ကုမ္ပဏီကဓာတ်ရိုက်သွားပြီးတော့ဝန်ဆောင်မှုအပြည့်အဝနဲ့ပို့ဆောင်ပေးတယ်ဒါကနံပါတ်1ဝင်ဝင်ရဲ့အားသာချက်နံပါတ်2 first order ဘောနဲ့မိတ်ဆက်စုကြီးအဲ့တော့မိတ်ဆက်စုကြီးအနေထားမှာညီလေးညီမလေးအကူမတွေအားလုံးဒီနေ့က online မှာလည်းလုပ်ရလို့အပြင်မှာလည်းလုပ်ရတယ်အဲ့တော့ဒီနေ့ကိုယ့်ရဲ့ apply ကကိုယ်ဘယ်ကနေအခွင့်အလမ်းပေးတာလဲ Facebook အပြင်မှာအခွင့်အလမ်းပေးတဲ့သူရှိလားရှိတယ်နော်အပြင်မှာလည်းရှိတယ် online မှာရှိတယ်ဒါပေမဲ့ဒီနေ့တရုတ်နိုင်ငံမျိုးလေးတခြားသော
ချမ်းပြည်နေရာမျိုးတွေမှာအပြင်မှာသွားပြီးတော့ပေးတာလားအွန်လိုင်းကပေးတာလားအွန်လိုင်းကပေးတာခင်ဗျာဒါကြောင့်ဒီနေ့ဒီစီးပွားရေးကအွန်လိုင်းနဲ့ကိုက်ညီလို့အွန်လိုင်းကလည်းလုပ်လို့ရတာဖြစ်တယ်ဒီနေ့ခေတ်ကလာမှာလူတိုင်းသုံးကြတယ်နော်ဆိုရှယ်မီဒီယာခေတ်နော် Instagram တို့စသဖြင့် YouTube တို့ Facebook တို့နော်စသဖြင့်အများအပြားသုံးကြတယ် TikTok ပေါ့ဝင်အများအပြားသုံးကြတယ်အဲ့ဒီတော့ဒီအွန်လိုင်းကနေပြန်ပြီးတော့ပေးလို့ရတယ်ဒီနေ့ကျွန်တော်ရဲ့ appline ကျွန်တော်မိတ်ဆက်တာလေဒီ Facebook ကပဲမိတ်ဆက်တာဒီ Facebook ကပဲစီးပွားရေးခွင့်လန်းပေးတာအဲ့တော့ဒီ Facebook မှာညီရင်းမာတွေကိုမှစီးပွားရေးခွင့်လန်းပေးခြင်းနဲ့ပေးကျင်တော့ဘယ်လိုနေရာလေးမှာကိုကသွားချာမှာလဲเนาะတခါတည်းမိတ်ဆန်ဒီပါပြောပေးမယ်ဂဒုတွေအများကြီးရှိတယ်ဆိုပါတော့ကျမ်းမာရေးနဲ့ပတ်သက်တဲ့ဂဒုတွေအများကြီးရှိတယ်တခြားသောစိုက်ပျိုးရေးနဲ့ပတ်သက်တဲ့ဂဒုတွေအများကြီးရှိတယ်တခြားအညီချင်းနဲ့ပတ်သက်တဲ့ဂဒုတွေအများကြီးရှိတယ်ဒါမတူဘူးပေါ့အဲ့တော့တကယ်အခွင့်အရေးအဲ့ဒီဂဒုတွေမှာညီရင်းညီမာတွေကိုမှလေမိတ်ဆက်အခွင့်အရေးသွားပြီးတော့ချာမယ်ဆိုပို့ပြီးတော့မှရလတ်ရှိတယ်တကယ်ရလတ်ရှိတယ်ဒီဖစ်ပေါ်ကနိုင်ငံခြားအလိုက်သုံးပြူတာဖြစ်တယ်တကဘာလုံးအသုံးပြုတာဖြစ်တယ်တရုတ်နိုင်ငံလွဲလို့ပေါ့နော်တကဘာလုံးအသုံးပြုတဲ့ Facebook ဖြစ်တယ်အဲ့ဒီမှာအခွင့်အရေးအများကြီးပေးလို့ရတယ်ခင်ဗျโอเคအဲ့တော့နံပါတ်1လက်လီမြာကိုဟာအေး sorry နံပါတ်2ဖက်ဆော်ရာပေါ်နဲ့မိတ်ဆက်စုကြီးရခြင်းနဲ့အဲ့တော့မိတ်ဆက်သူရေးရဖို့တဲ့ကိုယ့်ရဲ့ January 1ကိုကဘယ်လောက်ထိကန့်တတ်ထားလဲဘယ်နှစ်ယောက်မိတ်ဆက်မယ်လို့ကန့်တတ်ထားလဲအကန့်တာမရှိโอเคအကန့်တာမရှိမိတ်ဆက်မယ်လို့လူတိုင်းပေါက်မှန်ထားတယ်လူမှန်းရည်မှန်းချက်ထားတယ်ဒါဆိုတလောက်ရပောင်းမနေရရှိလေ30 31ရက်ဒါဆိုဒီလမှာဂျီဝမ်ဘယ်နှစ်ယောက်ရပြီလဲတယောက်ဘယ်သူရပြီလဲနှစ်ယောက်ဟိုဒါဆိုချစ်ရသူတွေမရဘူးပေါ့ရပြီလားရပြီโอเคเนาะအဲ့တော့ဘာကြောင့်ဂျီဝမ်မရတာလဲဘာကြောင့်ဂျီဝမ်မရတာလဲဟုတ်တယ်ဟုတ်ဒါဆိုဒီနေ့ဈေးကွက်ပလန်အားသာချက်မှာဝင်ငွေချောင်းလန်းလည်းရခြင်းနဲ့အော်အလက်ခီးလည်းပိုင်ဆိုင်ခြင်းနဲ့ဒီအချက်ကိုမလိုဖမ်းနဲ့ရပါမလားမရဘူးလုံးဝမရဘူးခင်ဗျဒါဆိုဒီနေ့21ရက်ရှိပြီ20ရက်မှာဂျေဝမ်တယောက်မှမရဘူးဆိုဖြစ်နိုင်ပါမလားဒါဆိုကိုစီးပွားရလို့တာမှန်လားခင်ဗျမမှန်ဘူးခင်ဗျโอเคเนาะအဲ့တော့ဒါ website ထဲမှာဝင်ထားမယ်ကိုရဲ့ January ချင်း G1 ဘယ်နှစ်ယောက်ရှိတယ် website ထဲမှာဖုန်းထဲမှာဝင်ကြည့်မယ်နော်အဝင်ဝင်မယ်ဖုန်းထဲမှာဝင်တက်လား Okay ဝင်ကြည့်ကြည့်ပါဝင်ကြည့်ပါဘယ်နှစ်ယောက်ရှိတယ်လို့ဝင်ကြည့်ပါဝင်ကြည့်ပါ Okay နော်အဝင်ကြည့်တော့ပြီးရင်ကျွန်တော်ဖိတ်ခေါ်ပေးမယ်နော်အ G1 များတဲ့သူစုရှိမြင်မယ် G1 များတဲ့သူโอเคเนาะอติပြောတာสุชิมิมิมั้ยโอเคအဲ့တော့လက်လီဒီနံပါတ်ဒီနှစ်မိတ်ဆက်စုကြီးဟာအနည်းဆုံးကကိုယ့်ရဲ့ဂျန်ရွေးချင်း G1 10ယောက်ရှိနေပို့လို့ရတယ်အဲ့ဒီ10ယောက်ကလည်းကိုယ်နဲ့အတူတူစီးပွားလို့တို့ဖြစ်ပို့လို့ရတယ်အဲ့တော့ဂျင်မ10ယောက်စီးပွားလို့တဲ့သူရှိဖို့ဂျင်မနေဒီလိုမျိုးအနည်းဆုံး10ယောက်ရှိဖို့အတွက်ကို့မှာသိရမယ့်ချက်တွေရှိတယ်ခင်ဗျဒီနေ့ကျွန်တော်ပါမယ့်အားလုံးလည်းမိတ်ဆက်ချတာပဲမိတ်ဆက်ချတယ်ဘာကြောင့်မိတ်ဆက်မရတာလဲလောက်တော့လို့တဲ့ဘာကြောင့်ရလမရှိတာလဲကိုတိရမယ်ချက်ဒီကိုမတိသေးလို့အတိတော့တိတယ်ဒါပေမဲ့မလုံလို့โอเคအဲ့တော့ G1 10ယောက်ရဖို့အတွက်အရေးကြီးတဲ့ချက်တွေရှိတယ်ခင်ဗျာကျွန်တော်တွေအားလုံးကလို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 နဲ့ပေါ့ဗောလေအာပြောမယ်ဆိုကြော်သွားတာရှိတယ်โอเคအဲ့တော့ကျွန်တော်ဒီစီးပွားလို့3နှစ်ကလာကျွန်တော်ရဲ့ January G1 50တယောက်ရှိတယ်ဒီတမ G1 50အထက်ရှိတဲ့တွေပါလားလက်ညှိုးလေးထောင်းကြည့်ပါရှိတယ်ရှိတယ်နောက်မှာနောက်မှာတိုင်းမိုးဘယ်နှစ်ယောက်အယောက်100ကျော်ကိုဘယ်ကျော်ဘယ်လောက်လဲ60โอ้50 50အထက်ရှိလားဂျီဝမ်50အထက်ရှိလား Okay ဒီနေ့ရှိအောင်သင်ပေးမယ်ဒါကျွန်တော်ရဲ့ဂျန်တွေဂျီဝမ်50တယောက်ရှိတယ်။ဒါတာဂျီဝမ်တက်တက်ပဲ။ပြပြဆိုနှလုံးမဲ့ရှိတယ်။ဒါမှီတလောက်ပေါ့စကွေချက်ရိုက်ထားတာ။အဲ့တော့ဂျီဝမ်အနည်းဆုံး10ယောက်ထက်ရှိဖို့အတွက်10ယောက်ဆိုမိတ်ဆက်စုကြီးဘယ်လောက်ရမလဲ။6000တလောက်6000 6000ကြိုးစားလို့ရတယ်။ Okay အဲ့တော့တလောက်6000ရအောင်ကြိုးစားဖို့ G1 အနည်းဆုံးအယောက်50အထက်ရှိဖို့သ
ိရမယ့်အချက်က၃ချက်ရှိတယ်ခင်ဗျဂျီဝမ်၁၀ရောက်ရဖို့တဲ့တိရမယ့်အချက်ကဒီ၃ချက်ရှိတယ်โอเคကြောမယ်နော်နံပါတ်၁ဝိုင်းချောင်မျိုးနံပါတ်၂လှပတဲ့ချက်ရှိရှက်နံပါတ်၃အားတာချက်ခုနှစ်ချက်လူတိုင်းသိတာပဲဒါပေမဲ့ကျွန်တော်တို့အားလုံးကဒီအချက်တွေကိုအသုံးမချတတ်လို့ဂျီဝမ်မရတာအဲ့တော့ဒီဝိုင်းချောင်းမျိုးမှာနံပါတ်1 why enjoy why business why no why sasamo why sister why no no ဒီအချက်ကိုအရင်သွားမယ်ကိုမိတ်ဆက်တဲ့သူတယောက်ကဒီ6ချက်ထဲမှာညှိနေလားကိုစစ်ဆေးလို့ရတယ်ခင်ဗျကိုစစ်ဆေးလို့ရတယ်โอเคဘယ်လိုမျိုးစစ်ဆေးမလဲဒီနေ့ကိုမိတ်ဆက်တဲ့သူကသူ့မှာရီမန်းချက်ဝိုင်းဆိုတာရှိမှာပဲနော်ဒီနေ့ညီလေးနဲ့မလေးကိုမလေးကိုမရီမန်းကျက်ဝိုင်းရှိလို့လာပြီးတော့လှုပ်တာမဟုတ်လားဟုတ်တယ်ခင်ဗျရီမန်းကျက်ဝိုင်းရှိလို့လာပြီးတော့လှုပ်တာအဲ့တော့ဒီနေ့ကိုမိတ်ဆက်တဲ့သူမလေးရီမန်းကျက်ဝိုင်းရှိမယ်သူမဟုတ်သူမလေးစီးပွားရေးလှုပ်ရှင်တယ်ဝိုင်း business ဘာကြောင့်စီးပွားရေးလှုပ်ရဆိုတော့သူမလေးဝိုင်းရှိမှာပဲအဲ့တော့ဒီ6ချက်ထဲမှာတစ်ချက်ချက်တော့ညှိမှာပဲကိုမိတ်ဆက်တဲ့သူကသူမဟုတ်အဲ့ဒီ6ချက်ထဲမှာတစ်ချက်မှမညှိဘူးဒါဆိုရင်ဒီနေ့လှပတဲ့ရဲ့6ချက်ထဲမှာငွေအချိန်ကျမ်းမာရေးစသဖြင့်ဒီအရာတွေမှာလဲချိတ်နေမှာပဲသူမတချို့ဆိုရင်ပတ်စံရှိတယ်အချိန်မရှိဘူးတချို့ဆိုရင်အချိန်ရှိတယ်ပတ်စံမရှိဘူးအချိန်လည်းရှိတယ်ပတ်စံလည်းရှိတယ်ကျမ်းမာရေးလည်းကောင်းနေဒါပေမဲ့တချို့သောအရာလည်းအလဲခီးတွေပါလေမရှိဘူးအသူတို့ပိုင်ဆိုင်နေရတော့အမွေနေလဲပေးလို့မရတဲ့သူလည်းရှိတယ်ဒါဆိုဒီနေ့ဝိုင်းချောင်းချက်မှာမချိတ်ရင်ဒီအချက်မှာမချိတ်ဘူးလားချိတ်တယ်ခင်ဗျအဲ့တော့ဒီချက်မှလည်းမရှိဘူးဒီချက်မှမရှိဘူးသူတို့ကကုမ္ပဏီအတွေ့အကြုံတွေရှိတယ်လုပ်ငန်းလုပ်ကင်ခဲ့ဘူးတယ်စသဖြင့်အမျိုးမျိုးတွေပြောကြလိမ့်မယ်ကိုမိတ်ဆက်တဲ့သူကဒီနေ့ A ကနေ Z ဒီကုမ္ပဏီလုံးပေါင်း4000ကျော်ရှိတယ်နောက်ပါ marketing ကုမ္ပဏီအတွေ့အကြုံရှိတဲ့သူတွေသွားပြီးတော့အားသာချက်9ချက်နဲ့ချိတ်လို့ရတယ်ကုမ္ပဏီရဲ့ကုမ္ပဏီပိုင်ရှင်ရဲ့အားသာချက်ပစ္စည်းအားသာချက်ရုံးခွဲပေါင်းများစွာရှိတဲ့ဈေးကွက်ပလန်နီးစနစ်အချိန်ကောင်းအဖွဲ့အစည်းစသဖြင့်ဒီရာတွေနဲ့သွားပြီးတော့ချိတ်ပြီးတော့မိတ်ဆက်လို့ရတယ်ကျွန်တော်အဲ့ဒီအရာလေးနဲ့ပဲအသေးစိတ်လုံးလို့ဒီနေ့ဂျီဝမ်အယောက်50တယောက်ရတယ်ဆိုတော့မဆန်းဘူး။ဒါဆိုဒီနေ့မရဘူးနှောင်းနေရမယ်ဒီချက်ပဲလို့။အဲ့တော့အခွင့်အမ်းပေးတဲ့အနေထားမှာဒီအရာကိုသိမြဲဆိုတကယ်မိတ်ဆက်ရတာအယမ်းလွယ်တယ်။ဒီကြောင့်မိတ်ဆက်မတတ်ဘူးဘလို့မိတ်ဆက်ရမှာလဲ။လုပ်ငန်းပိုင်းကိုမကျွမ်းလို့လားစသဖြင့်မိတ်တော့မိတ်ဆက်တယ်တချို့ဆိုဒေါင်းလိုက်နဲ့အခွင့်အမ်းပေးတဲ့အနေထားမှာတနားကြီးရောနှစ်နားကြီးဘာတွေပြောလဲကုမ္ပဏီเจ้าနေပစ္စည်းเจ้าနေဈေးကွက်ပလာကျွန်တော်တို့လည်းပြောဘူးတယ်ပြောဘူးတယ်ခင်ဗျဒါပေမဲ့ရလတ်ရှိလားရလတ်မရှိဘူးဘာကြောင့်လဲသူကလိုချင်တာဘယ်ချက်မှန်းမသိဘူးကိုကပေးတာဘာလဲ wine business ဘာကြောင့်စီးပွားလို့ရလဲငွေဒီစီးပွားရငွေရတယ်သူလိုချင်တာကျမ်းမာရေးလည်းဖြစ်နိုင်တယ်ကိုပေးတာနဲ့သူယူတာမတူတော့မရဘူးဒါကြောင့်အခွင့်အမ်းပေးတဲ့နေထားမှာโอเคကြော်တော့မယ်နော်ကြော်ပြီနော်အခွင့်အမ်းပေးတဲ့နေရာမှာဒီနေ့အခွင့်အမ်းလိုချင်တဲ့အများကြီးရှိတယ်။အဲ့တော့ပေးတော့မယ့်နေထားမှာကိုကဘာလို့ရဖုံးဆက်ပြီးတော့ပြောရတယ်။ online မှာမိတ်ဆက်တယ်ဆိုရင်ဖုံးဆက်လိုက်ပြီးဘယ်လိုမျိုးဆက်လဲဆိုတော့ဖုံးနံပါတ်ရထားတယ်။အာပြောရင်ကောင်းမလားမပြောရင်ကောင်းမလားကြောက်တဲ့စိတ်မရှိဘူးလား။ရှိတယ်ခင်ဗျကြောက်တဲ့စိတ်ရှိတယ်ပြောရင်ကောင်းမလားပြောရင်မရှိတယ်အပြောဖုံးဆက်လိုက်ပြီး hello အာဘာအလုပ်လုပ်ရမှာလဲဆိုဘာလို့လဲကိုမပြောတတ်တော့ဘူး။မကြုံရဘူးလားအဲ့တော့အခွင့်အမ်းပေးတဲ့မှာကိုကတတိထားမယ်ရှက်ကိုဖုံးဆက်တယ်သူကအမဆိုပါတော့စီးပွားရေးစိတ်ဝင်စားလို့ဖုံးနံပါတ်ပေးလာပဲဖြစ်ဖြစ်အကောက်အက်လာလာပဲဖြစ်ဖြစ်ကိုကဖုံးဆက်ပြီးတော့မေးတယ်အာညီလေးသွတ်မုတ်ညီမလေးစီးပွားရေးကိုသိကျင်အောင်တတ်တတ်ပဲလားတကယ်စိတ်ဝင်စားတာလားကိုကအရင်မေးကုန်မေးရမယ်ဘာကြောင့်လဲအများကြီးကြုံရတယ်ခင်ဗျတချို့ကြတော့လဲဒီစီးပွားရေးကိုသိကျင်အောင်တတ်တတ်တယ်လေဖုံးဆက်တာရှိတယ်တချို့ကတော့စိတ်ဝင်စားတာရှိတယ်အဲ့တော့သိကျင်အောင်တတ်တတ်ပဲဆိုရင်တော့လာပြီးတော့အယူသုံးလေးလာကြည့် line မှာပဲဖြစ်ဖြစ် telegram မှာဖြစ်ဖြစ်ရုံးမှာဖြစ်လာပြီးတော့လေးလာကြည့်သို့မဟုတ် youtube မှာလေးလာကြည့် link ချပေးလိုက် baby you ကောင်းတယ်ဆိုတာအမေးဖြစ်ပြီးလို့အများကြီးရှိတယ်အဲ့တော့ तू ကစိတ်ဝင်စားတယ်ဆိုစိတ်ဝင်စားလို့ဒီ sea boy နဲ့ပတ်သက်တာကိုကအသေးစိတ်ပြောဖို့တဲ့အများဆုံးက10မိနစ်အထက်ပဲဒီထက်ပိုသွားရင် तू နားမလဲတော့ဘူးအဲ့တော့မိတ်ဆက်တဲ့အနေထားမှာလည်းအရေးကြီးပါတယ်သူ့ကိုကမဲ့ညီလေးညီမလေးဘယ်ချိန်အားလဲဒီမှာရတာဘယ်နှစ်ရှိပြီလဲစသဖြင့်ကိုကလိုရင်းတူရှင်းတယ်သူလိုချင်တဲ့အရာကိုပဲအဲ့တော့ဘယ်နှစ်အားတယ်ရုံးမှလာခဲ့ရုံးမှလာမိတ်ဆက်ပြီးစောပါတော့မနက်ဖြန်ကတနေ့ကနေလူသစ်လာပြီ
လာတဲ့အနေထားမှာကိုဟာအာညီလေးတုံးမညီမလေးအကိုကယုံထဲမှာရှိတယ်ဝင်လာခဲ့နော်အဲ့လိုမျိုးကြိုလို့ရလားမရဘူးမရဘူးခင်ဗျအနည်းဆုံးကျွန်တော်တို့ယုံချင်မှသွားကြိုရမယ်ကျွန်တော်တို့စလုံးတုံးမှာဆိုရင်ဒါလီတာကြီးကိုပိုကျော်နဲ့အတူတူကိုနီလေးဆိုလို့အများရှိတယ်ကျွန်တော်တို့နေတာဖလက်ဆောင်မှာကိုပိုကျော်စေအုံးနဲ့အိုရင်မှာနေတယ်အဲ့ဒီဘက်မှာကိုဟန်ဝဲအောင်တူတူပေါ့ဒေါင်းလိုင်းလာတဲ့မော်ရှစ်မှာသွားကြိုရတယ်ပတ်တုံနန်းမှာသွားကြိုရတယ်အနုစွာလီမှာသွားကြိုရတယ်ဘာကြောင့်လဲဆိုတော့သူလှုပ်တာမလှုပ်တာမသိဘူးကိုဟာဒေါင်းလိုင်းရရင်ပြီးရောဆိုပြီးတော့စိတ်ရှည်ရှည်နဲ့သွားတယ်ခင်ဗျဒီနေ့ဒီနေ့မှာလည်းကကိုရဲ့ဒေါင်းလိုင်းဟိုအနုစွာလီကိုပတ်တုံနန်းတော့မော်ရှစ်တို့သွားကြိုပြီးပြီလားမကြိုရသေးဘူးအဲ့တော့မကြိုရသေးတာဂျီဝမ်းနေမရတာမဆန်းဘူးခင်ဗျကျွန်တော်အတိတ်ပဲကြိုရမယ်မဆိုလို့ဒါပေမဲ့တစ်ခါတလေမှာအဲ့လိုမျိုးကြိုတဲ့အရာဟာညီရင်းညီမလေးအကူမနောက်ဝက်ထမှာဘုလဲအားအင်းနေရတယ်ယုံကြည်မှုတွေပိုတိုးတယ်ကျွန်တော်တို့စလုံးတော့အဲ့လိုမျိုးလှုပ်ခဲ့တယ်ဒါပေမဲ့အခုနောက်ပိုင်းကျတော့ဘလို့ဖြစ်လဲဆိုတော့လိလာကြီးကြိုက်ရင်ယုံပါလားအဲ့ထီတော့သွားမကြိုဘူးအဲ့အဲ့လိုမျိုးကျွန်တော်တွေအရင်တော့အလုတ်လုတ်တယ်စနေနေ့ညနေဆိုည10နာရီလောက်ဆိုတာမဇူလာအင်ကိုရောက်အောင်သွားတယ်ပြီးရင်မနက်ထအစောကြီးထားတယ်လူသေးသွားကြိုတယ်ကြိုပြီးရင်အဲ့ဒီလူသေးကိုယုံမှပြန်ပြီးတော့နှွေးထွေးအောင်လုပ်တယ်ယုံမှဘလို့လဲပြန်ပြီးတော့ပေါ့နော်ဒါချိတ်ဆက်တယ်ပေါ့အဲ့တော့ယုံကိုကယုံပြင်ကိုသွားပြီးတော့ကြိုးပြီးကြိုးတဲ့နေရာဒီယုံနဲ့ဝင်တဲ့အခါမှာဘာရှိလဲယုံနဲ့ဝင်တဲ့အခါမှာယုံဝင်မှာကုမ္ပဏီပိုင်ရှင်ရဲ့ဓာတ်ပုံတွေရှိတယ်ဒါဟာကျွန်တော်တို့ရဲ့ကုမ္ပဏီပိုင်ရှင်တထည်ဦးတော့နာမည်ကဘသူဘသူโอเคအဲ့တော့ကုမ္ပဏီပိုင်ရှင်တွေမိတ်ဆက်ပြောတဲ့စီးရီးမတွေရှိမှာဘာရှိလဲကုမ္ပဏီပိုင်ရှင်ရဲ့ line တွေ facebook တွေရှိတယ်ဒါကိုလည်းသူတို့ပြပေးရမယ်အဲ့ဒီတေးသေးလေးဟာအဲ့ဒီလူသစ်တွေပို့ပြီးယုံကြည်မှုရှိတယ်တခြားသောစီးပွားရေးမှာကုမ္ပဏီအရှင်ရဲ့ line တွေ facebook တွေမရှိဘူးเนาะဒီမှာရှိတယ်တခြားကုမ္ပဏီမပြောဘူးပေါ့เนาะအရှိတယ်เนาะဒီမှာချိတ်ဆက်လို့ရတယ်အဲ့ဒီကလာမှာစည်ရင်းမတွေဘေးမှာစသဖြင့်ကုမ္ပဏီချင်းမတူတော့ယုံခွင့်မတူတော့မရှိဘူးသစ်ပင်ရှိတယ်ဒီသစ်ပင်ဟာဘလို့အတိတ်ပဲသူတို့အသေးစိတ်ပြောရမယ်ပြီးရင်အောက်မှာအောင်မင်းတဲ့သူရဲ့ခေါင်းဆောင်ရဲ့ဓာတ်ပုံပြီးရင်ဒီခန်းမတွေပြီးရင်ပစ္စည်းခန်းအဲ့လိုမျိုး downline ကိုနှွေးထွေးတာကြိုးဆိုမယ်ဆိုရင်ကိုပေးတဲ့အခွင့်အလမ်းအဲ့ဒီယုံမှရောက်လာတဲ့လူသစ်တယောက်ပို့ပြီးတော့မှယုံကြည်မှုရှိတယ်ဒါမဲ့လူသစ်တော့ယုံမှခေါ်လာတယ်ဒီလိုအရာမလုပ်ဘူးဆိုရင်တော့အဲ့ဒီလူသစ်လည်းနောက်တစ်ပတ်မလာတော့ဘူးအဲ့လိုမျိုးအေးဘယ်လဲစိတ်ရှည်ရှည်နဲ့အသေးစိတ်လုံးမှအဲ့ဒီလူသစ်ပိုယုံကြည်မှုတိုးတိုးပြီးရင်လီစရာနားထောင်ခါလဲကိုယ့်ရဲ့ဒီအာလူသစ်နဲ့ကိုယ်နဲ့အတူတူနားထောင်လူသစ်ကနားထောင်ကိုယ်ကပစ္စည်းသွားဝယ်အဲ့ဒါအဆင်မပြေဘူးပြီးရင် apply နဲ့ချိတ်ဆက်တဲ့နေရာမှာလဲကိုယ်ချိတ်ဆက်ပြီးမှ apply ကိုကြိုပြီးတော့ပြောထားတယ်ကျွန်တော်ကျမဒီနေ့လူသစ်ပါလာတယ် तू ကဘသူ तू ကဘယ်အချက်ကိုကြိုက်တယ်ကိုမိတ်ဆက်တာသိတယ်လေဝိုင်းရှောက်ချက်လားလှပတဲ့ရှိချက်လားအားသာချက်ခွန်းတဲ့ချက်လားဘယ်ချက်မှ तू ကညှိတယ်အဲ့ဒီချက်ကိုကိုကပြောနေကိုရဲ့ apply ထီရလုပ်ပြတဲ့ခါမှာကိုရဲ့ apply ပြန်ပြီးတော့ချိတ်ဆက်ကြီးပိုလွယ်တယ်ပို့ပြီးတော့မှအလုံးလို့ရတာပို့ပြီးတော့မှလွယ်ကူတယ်ဒါချိတ်ဆက်တဲ့နေရာမှာ okay ဘာကြောင့်လဲစောစောကဂျီဝမ်းများများရဖို့အတွက်တလောက်9000ရဖို့အတွက်ဒီຢာလေးလုံနိုင်လားလုံနိုင်တယ်စောစောကတလောက်9000လိုချင်တယ်ဒီຢာလေးမလုံနိုင်ဘူးဆိုတော့မရနိုင်ဘူးဟုတ်တော့ okay အဲ့တော့ဒါဂျီဝမ်းမိတ်ဆက်အခွင့်အလမ်းပေးတဲ့အနေထားနော်အဲ့တော့မိတ်ဆက်တဲ့ဖုံးဆက်တဲ့ဖုံးဆက်ချိန်တယ်ဆိုတော့ဒီတိုင်းပါပဲကိုကချိန်ထားပြီး7နာရီရောက်အောင်လားတော့မဟုတ်10နာရီရောက်အောင်လားဒီနေရာကိုမရောက်သူကမရောက်လာဘူးဆိုရင်ကိုစောင့်ရင်ကိုအချိန်ကုန်တယ်ဒီအချိန်ဒီခါဒီနေရာရောက်အောင်လားနော်အကိုအမဒီနေရာမှာလာကြိုးမယ်မလာရင်တော့အကိုအမပြန်ပြီးအချိန်တိကျစွာလုပ်ဖို့လည်းလိုအပ်တယ်ပြီးရင်ဒီနေ့အခွင့်အလမ်းပေးတဲ့အနေထားမှာလည်းဒီနေ့စနေနေ့ဆိုရင်မနက်ဖြန်ကတူလာမယ်ဒီနေ့စပြီးဖုံးဆက်ရတယ်ဒီနေ့မှလေးဘယ်ချိန်လာမှလဲဘယ်နှစ်နာရီလာဘယ်နေရာကိုအကိုအမအတိအကျစောင့်နေမယ်မလိုင်းအကိုအမပြန်ပြီးနောက်ထပ်ညီလေးညီမလေးတို့အခွင့်အလမ်းလိုအများကြီးတွေသွားကြိုရမယ်သာသဖြင့်เนาะဒီလိုမျိုးပေးဖို့အတွက်ဒီလိုမျိုးတိကျမှန်ကန်တဲ့အချိန်ကန့်သတ်ဖို့အတွက်လိုအပ်တယ်ခင်ဗျโอเคအဲ့တော့ဂျေဝမ်းဆက်ရမလွယ်ကူလားလွယ်ကူတယ်ခင်ဗျတကယ်လှုပ်ကြည့်ပါတကယ်လွယ်ကူတယ်အဲ့တော့ဂျေဝမ်းဆက်ရရပြီကိုရထားတဲ့ဂျေဝမ်းဆက်ရကိုလည်းကိုလိုမျိုးတယောက်ကိုဆက်ရရဖို့အတွက်မတင်တတ်ဘူးလားတင်တတ်ပြီလေခေါနကဝိုင်းဆောင်မျိုးလှပတဲ့ရှိချက်အားသာချက်ခေါနက်ချက်ပြီးရင်ခေါနကမျိုးလူတစ်ကိုဘယ်လိုမျိုးချိတ်ဆက်ရတယ်ဘယ်လိုမျိုးအသိဖွဲ့နဲ့ထည့်ပေးရတယ်အဲ့လိုမျိုးလုပ်မယ်ဆိုအဲ့ဒီကိုယ့်ရဲ့ဂျန်တွင်ဂျီတူးနော်ဒီဂျီဝမ်းနေရာလည်းထပ်ပြီးတော့ဂျီတူးတွေအများကြီးဖြစ်လာမယ်ဒါဆိုအသိဖွဲ့ကလုံးဝကြီးထွားလာပြီအဲ့တော့အသိဖွဲ့ကြီးပြီဆိုရင်ဒီနေ့ဒီလိုမျိုးဂျီဝမ်းနေရပြီးတော့ဂျီတူးတွေရှိပြီဆိုဘာဝင်ငွေရပြီလဲစတားမို့တော့စုချင်းဟုတ်တော့ဂျီဝမ်းနဲ့ဂျီတူးတွေရှိစတားမွတ်တို့စုကြည့်ရပြီအဲ့တော့စတားမွတ်တို့စုကြည့်မှလည်းအကန့်အသတ်မရှိများများစူးစမ်းလို့ရတယ်ဒီချက်ကလေးသိမယ်ခဏချိတ်ဆက်ရမယ့်အရာတွေသိမယ်ဆိုရင်စတားတွေအများကြီးမွေးနိုင်တယ်
ဆက်ဆက်မောစတာနော်အပြစ်စတာမဟုတ်ဘူးမတင်နဲ့โอเคเนาะအဲ့တော့ G1 10ယောက်စတာဖြစ်ပြီဆိုရင်စောစောက G1 10ယောက်မိတ်ဆက်တာပဲတယောက်ကို900 10ယောက်ဆို9000မိတ်ဆက်သူရရမယ်အဲ့တော့နှောက်လာမှာပြန်ပြီးတော့အဲ့ဒီ G1 တွေကို10ယောက်10ယောက်ထပ်မိတ်ဆက်ကြမယ်လို့ G2 10ယောက် G2 ဘယ်လောက်ရှိပြီလဲ G1 10ယောက်ရှိမှာဆိုရင် G2 ဘယ်လောက်ရှိပြီလဲရောင်း20ဒါဆိုစတာအလုံးတွေအများကြီးပဲစတာမွေးတုပ်စုကြီးလဲအကန့်အသတ်မရှိရတယ်လို့နောက်ထပ်နံပါတ်၄အသင်းဖွဲ့စုကြီးလဲเนาะဒီအကျဉ်းရေပေါင်းများစွာရတယ်ဒါပေမဲ့အဲ့ဒီနံပါတ်1မိတ်ဆက်စုကြီးကိုမလုပ်ဘူးဆိုရင်တော့စတာမွေးတုပ်စုလည်းမရဘူးမိတ်ဆက်စုကြီးလည်းမရဘူးအသင်းဖွဲ့စုလည်းရတော့ရမနေမယ်အဲ့တော့အသင်းဖွဲ့စုကြီးမှာဘယ်နေရာကန်လုံးပေးလဲ48ရာခိုင်နှုန်းခင်ဗျအဲ့တော့ဆိုတော့ဈေးကွက်ပလန်ရဲ့အားသာချက်မှာဒီတိုင်းပဲကိုယ့်ရဲ့ကုမ္ပဏီရဲ့ဈေးကွက်ပလန်ကဘယ်နဲ့ရာခိုင်နှုန်းပေးတာလဲခဏအတွေ့အကြုံရှိတဲ့သူတွေမေးလာရင်ကိုပြန်ဖြေတတ်ဖို့လိုအပ်တယ်အဲ့တော့ဒီနေ့ဒီစီးပွားရေးမှာဒီ48ရာခိုင်နှုန်းပဲငါတို့က50ကတော့60တော့ပေးတယ်မပြောဘူးလားပြောတဲ့သူရှိတယ်ခင်ဗျဒါပေမဲ့48ရာခိုင်နှုန်းပေးတယ်ဆိုတာအများကြီးရတယ်နောက်ထပ်ဒီထက်ပိုပြီးပေးတယ်50ရာခိုင်နှုန်းတော့ခေါင်းဆောင်မှုတွေရှိသေးလို့ခင်ဗျအဲ့တော့ဆိုပါစို့နံပါတ်၄သိပ္ပတ်သူကတသန်းတသိန်း5000လောက်ပဲလူတိုင်းရတယ်ဆိုတာယုံကြည်တယ်သိတယ်အဲ့တော့တသန်းတသိန်း5000နံပါတ်ပြီးအနိုင်ဆုံးဆိုပါစို့ဒီနေ့နံပါတ်၄သိပ္ပတ်သူကြီးကိုခဏသွားမယ်ကျွန်တော်ရဲ့နောက်ဝက်ထမှာဘယ်နဲ့မှလူကြီး8000ကျော်ရှိတယ်အဲ့ဒီ8000ထဲမှာလူကြီးအယောက်1000ပဲအလုံးလုံးဒီနေ့ညီမလေးကိုမှနောက်မှာလူကြီးအယောက်1000ပဲအလုံးလုံးတယောက်ကို400နှုန်းနဲ့တွဲ10ယောက်ဆိုရင်4000ဟုတ်တယ်ဟုတ်အယောက်100ဆိုရင်4000အယောက်တသိန်းဆိုရင်အယောက်1000ဆိုရင်4သိန်းအယောက်1000ဆို4သိန်းနော်ဟုတ်တယ်ဟုတ်အယောက်1000ဆို4သိန်းအယောက်တသိန်းဆိုဘယ်လောက်ရှိမလဲနော်4သန်းကျော်ရှိစသဖြင့်တယောက်ကို400နဲ့တစ်နေ့ကတစ်နေ့တာဝင်ဝင်နော်အဲ့တော့ညီတဲ့ညီမလေးနောက်ဘက်မှာလူကြီးအယောက်1000ပဲရှိအဲ့ဒီအယောက်1000လုံးတစ်နေ့ကို400နဲ့ပတ်စံပေးစရာလိုလားမလိုခင်ဗျအဲ့တော့ဒီနေ့လီဒါကြီးကျွန်တော်ရဲ့ apply မာယီမိတ်ခိုင်နောက်ဝက်ထမှာလူကြီးအများကြီးရှိတယ်။ဆိုပါဆိုလူကြီး5000ပဲအလုံးလုံးအဲ့ဒီ5000တို့သူပေးစရာလိုလား။ကုမ္ပဏီကအော်တိုပေးပြီးသားပဲ။အပြင်မှာစက်ယုံတယုံထောင်းတယ်။လူကြီးရဲ့အယောက်50တရား1000ရှိတဲ့စက်ယုံအလုံးရှိရနေ့တိုင်းပတ်စံပေးရတယ်အလုံးပိုင်ရှင်ကဒီနေ့ဒီစီးပွားမှာပေးစရာမလိုခင်ဗျ။ပေးစရာမလိုဘူး။ဒါကြောင့်ဒီနေ့ဒီစီးပွားရဲ့ဈေးကွက်ပလန်အရင်ကမှအားသာတယ်တသက်မှာတခါတည်းပဲအသင်းဝင်တယ်တသက်မှာတခါတည်းအိဇက်ကြီးပိတ်တယ်လာစဉ်ကိုယ့်ရဲ့အသင်းမှာလူကြီးတွေဘလောက်ပဲတိုးနေပါစေအဲ့ဒီတိုးနေတဲ့ဝင်ဝင်အားလုံးကိုအဖွဲလည်းအကျိုးခံစားဝေးပေးတယ်အဲ့တော့ဘယ်လိုမျိုးပေးတာလဲဒီနေ့ဒီစီးပွားမှာ48ရာခိုင်နှုန်းပေးတယ်920ဘတ်920ဘတ်ကိုဒါအားလုံးမြှောက်ကြည့်လို့1500နဲ့စားကြည့်เนาะပြန်စားကြည့်တယ်အဲ့တော့ဘယ်နဲ့ရာခိုင်နှုန်းရတယ်เนาะ48ရာခိုင်နှုန်းရတယ်ပြန်ပြီးတော့ကိုယ့်အကိုစားမြှောက်ကြည့်လို့ရတယ်เนาะโอเคအဲ့တော့ဒီအသေးဖွဲ့စုကြီးကလည်းကောင်းတဲ့အားတကြေတွေအများကြီးရှိပါတယ်။သိန်းနဲ့တန်းနဲ့ဘလောက်ရရ250 1500ဘိုးလဲဝယ်ယူသုံးဆွဲရတယ်။ပြီးအမွေပေးလို့ရတယ်။အဲ့တော့ဒီစီးပွားရဲ့နံပါတ်၄သေးဖွဲ့စုကြီးနဲ့နံပါတ်၅ခေါင်းဆောင်မှုကြီးကဒီစီးပွားရဲ့အားတကြေတွေဖြစ်တယ်။ဒီဈေးကွက်ပလန်ရဲ့အားတကြေတွေဖြစ်တယ်ခင်ဗျ။ဒါကြောင့်ဒီနေ့အသေးဖွဲ့စုကြီးမှလည်းဒီတိုင်းပဲစိတ်ရှည်ဖို့လိုအပ်တယ်။စောင့်ဆိုင်းနိုင်ဖို့လိုအပ်တယ်။ဘယ်နှစ်နှစ်လဲ။3နှစ်မှ5နှစ်လူတိုင်းစောင့်နိုင်တယ်ခင်ဗျ။လူတိုင်းစူးစမ်းလို့ရတယ်အဲ့တော့စူးစမ်းတဲ့နေရာမှာခဏလို့ဘယ်တယောက်ညာတယောက်ရှိုံနဲ့ကျင်းနဲ့လားအဲ့ဆိုရင်3နှစ်5နှစ်မပြောနဲ့အကြာကြီးနေလေနည်းနည်းပဲရမယ်စောစောကလည်းဘယ်10ယောက်ညာ10ယောက်သို့မဟုတ်ဘယ်5ယောက်ညာ5ယောက်ရှိမယ်ဆိုရင်အသင်းဖွဲ့ကပိုးတော့မြန်တယ်ပိုးပြီးတော့မှတိုးလာတယ်ခင်ဗျအဲ့တော့လူကြီးတွေပိုးပြီးတော့မှတိုးတိုးလာဖြစ်တယ်နော်โอเคအဲ့တော့ဒီနေ့ဒီစီးပွားရဲ့အားသာချက်ကတင်နေတဲ့သူတော်ပတ်ဆံရတယ်ဘယ်လိုမျိုးတင်နေသူပတ်ဆံရတာလဲ apply အဘရင်ကမိတ်ဆက်တာလေ तू तू ကနေထပ်မိတ်ဆက်တဲ့လူချာမှလို့အတွင်းထဲမှာသွားချလိုက်တယ်။ तू ကအိဇက်ကြီးပိတ်သည်ဖြစ်သည်မပိတ်သည်ဖြစ်သည်စသဖြင့်စူပါဗိုက်ဇာအနေနဲ့အိဇက်ကြီးတော့ပိတ်မှာပဲ။ပိတ်လို့ तू မိတ်ဆက်တယ်။မိတ်ဆက်ပြီးတော့ဒီမှာအတွင်းဘက်ချာမှလူသွားပြီးတော့လူချာမှားတယ်ပေါ့။နောက်ဝက်တိဆောက်တာမှားမှားကြီးနဲ့လူချာမှားလိုက်တယ်။အဲ့တော့ဒီနေ့ကိုယ့်ရဲ့အဘရင်ကထပ်ပြီးတော့ချမိတ်ဆက်ခြင်းနဲ့ तू ကဒီနားမှာပဲရှိတယ်မလုပ်တော့ဘူး။ဒါပေမဲ့ तू ချတာတဲ့ तू ကစူးစမ်းတာဖြစ်တဲ့အတွက်အဲ့ဒီအသင်းဖော်ကြီးကအတွင်းဘက်ချာမှကြီးသွားတယ်တွင်းပတ်ချမ်းမှာကြီးလာတယ်ခင်ဗျအဲ့တော့ apply ချပေးတဲ့ဖွဲ့စည်းရလဲအလုံးလုံးတယ် तू ကလုံးဝမလုပ်တော့ဘူး तू ချပေးတဲ့ तू ကထပ်ပြီးလုပ်တာဖြစ်တဲ့အဲ့ဒီနေရာမှာ तू က supervisor exec ကြီးပဲရှိနေတယ်ဒါပေမဲ့ number 4ဝင်ဝင်ရတယ်ခင်ဗျဘာကြောင့်လဲတည်တဲ့သူတော်ပတ်ဆံရတယ်ဒါပေမဲ့အရာနဲတာနဲ့
အရာများတာအဲ့ဒါပဲကြွားတယ်အဲ့တော့ရတာများများလိုချင်လားလိုချင်လားအေးလိုချင်တယ်လို့ပေါ့မလိုချင်တယ်လို့လိုချင်တယ်လို့မမဆန်โอเคเนาะအဲ့တော့ဒါအသိန်းဘွဲ့စုကြည့်မှာတကယ်ကောင်းတဲ့အားသာချက်တွေအများကြီးရှိတယ်စက်သမောစီမှာတည်တဲ့သူတော်လုံးဝပတ်ဆံရတယ်လူတည်သွားတာမဟုတ်ဘူးเนาะတည်တယ်ဆိုတာအသိန်းဝင်ထားတယ်အိဇက်တွေပိတ်ထားတယ်ဒါပေမဲ့လုံးဝမလိုဘူးတယောက်လောက်ကိုမိတ်ဆက်ထားတယ်လူချထားမှားတယ်ပေါ့နော်အဲ့လိုဖြစ်သွားမယ်ဆိုရင် apply ချတဲ့သူတွေဒီအပြင်မဲ့ဆမ်းမှာရှိတယ်အသူချထားသူကလည်းစ조사တာဖြစ်တဲ့အတွက်အသင်းဖွဲ့ကြီးကဘယ်နဲ့ညာကြီးတာနံပါတ်လေးဥမှာရှိတယ်ညီရင်းညီမလေးကမှအသင်းဖွဲ့မှာမရှိဘူးလားအဲ့တော့တသောင်းရတဲ့သူကတသိန်းရအောင်လုပ်လို့မရဘူးလားတသိန်းရတဲ့သူကတသန်းရအောင်လုပ်လို့ရတယ်အဲ့တော့အသေးခံမလားအရှင်လုံးမလားအရှင်လို့เนาะအဲ့တော့တချို့သူ250ပိတ်ပြီးတော့အိမ်နာရှိတယ်အဲ့ဒါ1000ရတဲ့နောက်ဝက်3000ရအောင်လုံလို့ရတယ်သူတို့ပိုစူးစမ်းရင်ပိုရတယ်ခင်ဗျเนาะโอเคအဲ့တော့ဒါဒီစီးပွားရေးမှာเนาะအာသာချက်ကဈေးကွက်ပလာတာတည်တဲ့သူတို့ပတ်စံပြန်ရတယ်တကယ်စူးစမ်းတဲ့အသင်းဖွဲ့ကြီးရှိလာပြီဆိုတကယ်ပတ်စံပြန်ရတယ်ခင်ဗျโอเคအဲ့တော့ခေါင်းဆောင်မွေးထုစုကြီးဒီခေါင်းဆောင်မွေးထုစုဆိုတာဒီတိုင်းမှာပဲကျွန်တော်တွေအားလုံးနေနဲ့ဒီနေ့ကိုစူးစမ်းထားတဲ့supervisor exact ဒီပဲဖြစ်နေပါသေးခင်ဗျကိုယ့်ရဲ့ဂျန်ရီချင်း G1 အနေဆုံး3သိန်းတိုင်းမို့ရမယ်ဆိုရင် exact ဒီတမတယောက် supervisor မှာဘယ်နေရာကန်လုံးပေးလဲ30ရာခိုင်နှုန်းတသိန်းရရင်ဘယ်လောက်လဲ1000ဟုတ်တယ်ဟုတ်2သိန်းရရင် 2000 3သိန်းရရင် 3000 အဲ့ဒါဈေးကွက်ပလန်ရဲ့အားသာချက်ဒီနံပါတ်ကခေါင်းဆောင်ဝင်ပါတချို့ကြတော့ကိုခေါ်ထားတဲ့သူရှိတယ်ဆိုပါစို့ခေါ်ထားတဲ့သူရှိတယ်ဒီဘက်ချမ်းမှာလုံးဝလူရည်မရှိဘူးအမေကိုယ့်ရဲ့ G1 ဒီဘက်ချမ်းမှာရှိတာဖြစ်တဲ့အတွက်ကိုယ့်ရဲ့ G1 ကကိုယ့်ထက်ယာရုကြီးွားတဲ့ခါမှာတိမ်ငယ်စိတ်တွေရှိတယ်ခင်ဗျ။တိမ်ငယ်စိတ်တွေရှိတယ်။အဲ့ဒါပါလို့ဈေးကွက်ပလောင်အများကြီးမသိထားလို့လုံးဝဒီမှာလူရည်မရှိဘူး။သူခေါ်ထားတဲ့သူကဒိုင်းမွန်ဖြစ်တယ်ဆိုတော့မဟုတ်ယာရုကြီးကြီးရတယ်ဆိုရင်အဲ့ဒီသူကတိမ်ငယ်စိတ်ရှိတယ်။ဟိုငါ့ရဲ့ G1 ငါ့ထက်တော်ွားတယ်။ငါ့ထက်ပိုပြီးယာရုကြီးွားတယ်။နော်ဒီလိုမျိုးတွေးကြတယ်ခင်ဗျ။အေးအဲ့လိုတွေးမယ်ဆိုရင်ဒါခေါင်းဆောင်မွေးထုစုမှာသူရတာကိုသူမသိလို့ခေါင်းဆောင်မွေးထုစုကြီးရဲ့သဘောတရားကိုနားမလဲလို့အနားလည်းတဲ့ဆိုရင်ပို့ပြီးတော့မှကိုယ့်ရဲ့ downline ကိုအားရင်နေပေးပြီးတော့ပို့ပြီးတော့အတူတူစူးစမ်းလို့ရတယ်ခင်ဗျ။ဒါဆိုဒီနေ့ဒီဈေးကွက်ပလန်ကနံပါတ်5ခေါင်းဆောင်နဲ့ဘယ်နဲ့ရာခိုင်နှုန်းပေးတာလဲ G1 20 G2 20 G3 30 50ခန်းလုံးပေးထားတယ်။ဟုတ်တယ်ဟုတ်တခြားကုမ္ပဏီမှာမရှိဘူးခင်ဗျ။မရှိဘူး။တခြားမိတ်ဆက်စုကြီးတွေအများကြီးပေးတယ်။စတားမွေးထုစုရှိရပေးတယ်အများကြီး။ဒါပေမဲ့ဒီနံပါတ်5ဝင်ငွေက50ခန်းလုံးမရဘူး။ဒီနေ့ဒီစီးပွားရေးမှာရတယ်ဒါတို့ဒီနေ့ဒီဈေးကွက်ပလန်နံပါတ်5ခေါင်းဆောင်မွေးထုစုရာကောင်းမကောင်းကောင်းတယ်ခင်ဗျကိုခေါ်ထားတဲ့သူကိုဝင်ငွေရအောင်ကြိုးစားရင်သူလဲရကိုလဲရနှစ်ဦးနှစ်ဖက်အရင်ကမှအဆင်ပြေတယ်ခင်ဗျโอเคအဲ့တော့ဒီနေ့ဒီစီးပွားမှာကျွန်တော်တွေအားလုံးတစ်နှစ်ကိုတစ်သိန်းဘတ်အထည်ရအောင်ဘယ်လိုလုပ်မလဲတစ်သိန်းဘတ်ထည်ရအောင်ဆိုတော့ကျွန်တော်ပြောတဲ့ G1 တွေများများရှိဖို့လိုအပ်တယ်เนาะ G1 များများရှိဖို့လိုအပ်တယ်အဲ့တော့ဆိုပါစို့ပထမကိုစတင်တဲ့လအိဇက်ဒီပိတ်တယ်ဆိုပါစို့အဲ့ဒီလာတလာမှာအ ਨੇ ဆုံးကကိုဟာမိတ်ဆက်တယောက်ရှိရမယ်။ဒီနေ့ရပောင်း30မှာ G1 တယောက်တော့မရှိဘူးဆိုရင်အဲ့ဒါကိုတကယ်အလုံးမလို့လို့ခင်ဗျ။ကိုတကယ်မစူးစားလို့။အေးငါတကယ်တရားရခင်တို့စူးစားလို့အ ਨੇ ဆုံးကတလောက်ကိုတယောက်ရှိဖို့လိုအပ်တယ်။ကိုကတနှစ်တော့တည်းမှာတန်ကနန်းအထက်လိုချင်တယ်ဟော။တက်ခဲမရှိတော့တန်ကနန်းအထက်လိုချင်တာဖြစ်တယ်နော်။ဒါမှမဟုတ်တန်ကနန်းအထက်လိုချင်တာဖြစ်တဲ့အတွက်ကိုဟာ G1 တလောက်ကိုတယောက်ရှိဖို့လိုအပ်တယ်။ပြီးရင်ကိုရဲ့ဒုတိယလဒုတိယမှာလည်းထပ်ပြီးတော့ကိုခေါ်ထားတဲ့ G1 ကိုဘယ်တယောက်ညာတယောက်ထပ်ပြီးတော့မိတ်ဆက်စသဖြင့်4ယောက်6ယောက်16ယောက်12လပြည့်တဲ့ခါမှာလူရည်က200အေး2000နဲ့40နဲ့6ယောက်ရှိမယ်မိရပြီတော့မိမလင်းတော့နော်2000ယောက်ရှိတာဖြစ်လို့တဲ့မိတ်ဆက်စုကြီး900စသဖြင့်ဒီဘက်မှာကျဲမွေးတို့စုကြီးเนาะပြီးရင်တော့ cycle bond နဲ့เนาะနံပါတ်လေးဝင်ငွေပြီးရင်စုစုပေါင်းရရှိမဲ့ဝင်ငွေတက်တန်းအထက်မှာရှိတယ်တကယ်သားကျွန်တော်တွေအဖွဲလိုက်စူးစမ်းပြီးတော့သူ့တာဝန်တဲ့သူတယောက်ကို G1 တယောက်ရအောင်စူးစမ်းမယ်ဆိုရင်တလောက်တယောက် exact ID စူးစမ်းမယ်ဆိုရင်တနည်းကြော်တော့ဒီမှာတန်ကနန်းအထက်တကယ်ရတယ်ဒါဟာလောက်ကြံပြီးတော့လာပြောတာလားဆက်စမောနီးစနစ်မှာရှိတယ်ခင်ဗျဒါကြောင့်တကယ်လောက်တဲ့သူဟာတကယ်ရတယ်မလုတဲ့သူကမရဘူးเนาะအဲ့တော့ဒါဒီအချက်ကိုသဘောပေါက်မယ်ယုံကြည်တယ်ဒါဒီစီးပွားရေးဈေးကွက်မှာတကယ်ကိုမှနေစားလို့မှတန်ကနန်းမရတဲ့ဆက်သုံးမှတနည်းတော့မှတန်ကနန်းအထည်ရအောင်က
ကြိုးစားလို့ရတယ်ခင်ဗျအဲ့တော့အဖွဲလိုက်ကြိုးစားပါအဖွဲလိုက်လို့ရဒီဇင်းကွက်ပလိုက်အာသာချက်တက်တန်းထဲရပြီတစ်နှစ်ကိုဒါခေါင်းဆောင်နေသိတယ်ပေါ့တက်တန်းထဲရရင်ဖားစီဘလောက်ပေးတယ်ရာဂိုင်းတို့လည်းပေးတယ်ကြံတဲ့ဝင်ဝင်အားလုံးကကိုယ့်ရဲ့အမျက်တည်းကြီးပဲအမျက်ငွေတည်းကြီးပဲအပြင်မှာတစ်နှစ်ကိုတက်တန်းရဖို့မလွယ်ဘူးခင်ဗျမလွယ်ဘူးလုံးဝမလွယ်ဘူးအဲ့တော့အဖွဲလိုက်တလားတယောက်ကိုတက်တန်းထက်လိုချင်တော့အဖွဲလိုက်ညီညာစူးစမ်းမှုတကယ်ရလက်ရှိတယ်တကယ်ဒါအယောက်တိုင်းတန်ကန်းနဲ့ရမယ်ခင်ဗျတနည်းတော်သွင်းမှာအဲ့တော့ကျွန်တော်တကယ်ရလို့လားရတယ်ခင်ဗျကျွန်တော်အ ਨੇ ဆုံးဒီအချက်တွေကိုအများကြီးမော်တနှစ်ကိုအ ਨੇ ဆုံးက9သိန်းထက်မှာရတယ်ဖားစီတော်တော်ပေးရတယ်နှစ်ကိုရင်ဒါ2လပိုင်းအဲ4လပိုင်းသွားရအောင်မယ်နော်ဒါဒီနေ့ဒီစီးပွားရေးမှာတကယ်ရတယ်ဆိုတာပြောပြပေးတာနော်โอเคဒါဒီစီးပွားရေးတဘောတရားအဲ့တော့နောက်ထပ်အပြင်မှာများနေရတယ်ဒီစီးပွားမှာရပါတယ်အလဲခီးတွေစသဖြင့်လိုချင်တဲ့ကားလိုချင်တဲ့အိမ်လိုချင်တဲ့အရာဒီစီးပွားမှာရတယ်ဒီဈေးကွက်ပလန်မှာတကယ်ရတယ်အခြားသောစီးပွားတွေမှာအလဲခီးသွားဖို့အတွက်သူတို့တတ်မှတ်ထားတဲ့ယာရုအဆင့်ကိုရောက်မှာသွားလို့ရတယ်သူတို့ကန့်တတ်ထားတဲ့ယာရုရမှာအလဲခီးသွားလိုက်ပါဝင်ရှိတယ်ဒီနေ့စသမောစီးပွားမှာယာရုမကန့်တတ်ဘူးညီရင်းညီမလေးမှာကြိုးစားနံပါတ်၄ဝင်ဝင်မှာစိုက်ကုတ်အကြေးကြီးအင်္ဂလန်လက်ခီကိုအကြိမ်ဘယ်လောက်ပေးထားလဲ900နဲ့ဘယ်လောက်လဲ1000ကျော်လားနော်โอเคဒါတော့အင်္ဂလန်အရှိတောင်အာရှဂျပန်ရော300ကျော်နော်โอเคအဲ့တော့ယာဒူးတက်တည်ဖြစ်စေမတက်တည်ဖြစ်အကြေးကြီးနဲ့သွားတာဖြစ်တဲ့အတွက်လစဉ်ကိုက250မဟုတ်ဘဲနဲ့850ပိတ်မယ်ဂျန်ဝေးချင်းဂျီဝမ်တလားကိုတယောက်တယောက်စူပါဘိုက်ဆာအိဇက်ရှိမယ်ပြီးရင်နံပါတ်၄ဝင်ဝင်ရှိမယ်ဆိုရင်နံပါတ်၄အကျင်ရှိမယ်ဆိုရင်အလက်ခီကလုံးဝအော်တိုလိုက်ပါဝင်ရတယ်ယာဒူအများကြီးတက်เสียကြီးเสียမလို့ယာဒူမကန့်တတ်ထားဘူးဒါပေမဲ့အခြားကုန်တွေမှာယာဒူကန့်တတ်ထားတယ်အလက်ခီသွားဖို့တဲ့ဘယ်ယာဒူရမယ်ဘယ်လိုမျိုးအနေထားဖြစ်မှရဒါပေမဲ့ဒီစီးပွားရေးမှာမရှိဘူးအဲ့ဒီအချက်ကလည်းအရင်ကြိုက်တယ်ကြိုက်တာဘာကြောင့်လဲဒီ2020နှစ်ဒီမော်နော်2020နှစ်မှာပြင်သစ်အလက်ခီကိုကျွန်တော်မှန်းတယ်စားပြီးလုတ်တယ်ရကျွန်တော်အပလန်ကျွန်တော်လီစတန်တော့မှန်းတယ်2020နှစ်ဆိုကျွန်တော်အလှည့်ရောက်မယ်ကျွန်တော်ရောက်ရင်ဆိုပြင်သစ်ကိုကျွန်တော်အရန်သွားခြင်းတယ်အဲ့တော့ကျွန်တော်ပြန်မယ်အာယာလူလိုလားမလိုဘူးသူတို့ပေးထားတဲ့အကြိမ်ပြည့်ရပြီအကြိမ်ရင်ကန့်တတ်ထားတာဘလောက်ဘလောက်အဲ့လီစီရပြီအဲ့တော့ဒီနေ့ညီရင်းညီမလေးကိုမှညာလူမလိုဘူးဒါပေမဲ့ယာလူလည်းယူမယ်အလက်ခီလည်းရောက်အောင်သွားမယ်အဆင်ပြေလားပြေပါတယ်အရန်မှအဆင်ပြေတာဖြစ်တယ်နော်โอเคအဲ့တော့ဒီနေ့ဈေးဝက်ပိုင်အားသာချက်မှာညီရင်းညီမလေးကိုမှမိတ်ဆက်နီးတွေရောနံပါတ်1နံပါတ်2ဒီအရာတွေကဘယ်လိုမျိုးစူးစမ်းရင်ဘယ်လိုမျိုးရနိုင်ဆိုတော့လေအသေးစိတ်သဘောပေါက်နားလည်ပဲကျွန်တော်အနေနဲ့ယုံကြည်ပါတယ်ခင်ဗျာအပညာရလားမသိဘူးအချိန်ပေးလိုက်ရတာတဏှာကြီးတန်လားတန်တယ်နော်โอเคအဲ့တော့ကျွန်တော်ပါပဲဒီနေ့ဒီခန်းမှာရှိရညီရင်းညီမလေးအကူပိုင်းအားလုံးဒီ2020နှစ်မှာလူတိုင်းတစ်လောက်ငါးသိန်းအထက်3သိန်းမဟုတ်ဘူးနော်ငါးသိန်းအထက်ဒိုင်းမွန်ဆိုတဲ့ຢာတွေကိုလူတိုင်းရမှာဆိုတာကျွန်တော်တရားရကတော့ပဲယုံကြည်ပါတယ်ပြတ်တိုင်းနဲ့ MC ကိုပြန်လာပြီးတော့လေးစားတာနဲ့ဖိတ်ခေါ်ကြပါခင်ဗျာ